Hello. Sorry ba. Lam nga pay tha bi me. Tua tani ko lu ni ma pao phit ni a. Lam ma pao nu wa nau cha wa lu. So camera phun lu ya du phun pay tha no. Yeah. Yo. Description ya di cha pay tha pay ba wa chi ya ma. Description ya di cha pay tha pay ba ma hou bu le. Tin tha de ha o ba bo. Di cha mo le. ပြပါနဲ့တင်လိုက်တာလေအော်နော့စ်ကတော့ထုတ်တယ်ဟုတ်တယ်ပေးထားတယ်ဟုတ်ဝါပါလဲအင်စကရစ်ရှင်ကဖတ်စာအုပ်တရားတင်တာလေဆိုတော့ဖတ်စာအုပ်ထဲကရေဟိုအရှိကကိုယ်ဒနေရှင်းအထူးကကြတော့ဟာအွန်လိုင်းနဲ့တင်တာဆိုတော့အဲ့တော့နော့စ်ပေးလေအဒီအင်စကရစ်ရှင်ဖတ်စာအုပ်နဲ့ရီပရိုဒက်ရှင်းနဲ့ဖတ်စာအုပ်နဲ့တင်ထားတာပြီးတော့ဟိုကမေးခွန်းဟောက်တော့ဟာနော့စ်ပေးထားတယ်ရီပရိုဒက်
vacancy viber มา put ไล่ดิไม่ပြောไล่หรอกล่ะอะโลดีตะเนงล่ะนี่จ่ายจะเสร็จပြောไล่เอาเนาะပြီးတော့กู้ท่าไล่เนาะชูท่าไล่ตัวซาย้อนเนี่ยพัดลงยาวเลยสุดมาอ่ําดิ เนี่ยล่ะเนี่ยตีนี่ล่ะมาเฉยละเฉยละเราไปค่ะสรุปมีเมียนูดีมีเมียนูบ่เนาะจอมีเมียนูเยพี่รอนอกทุกว่าสุสุแซมมิ้นตันหันตู้ตองหยอกกาเนาะซารุตะมี้ตองหยอกกาเราคောင်းนี่สรุปมาอะล่ะเลยตลอดเน้บาเลย ทีเช้าที่ตะคาบลูဖြစ်သွားတယ်ဆိုလို့ရှင်မိကုကနည်းနည်းလေးဘယ်လိုပြောမလဲတိုက်ဖြစ်သွားတယ်လို့ပြောလို့ရတယ်เนาะဆိုတော့ तू တကယ်စာပွဲမှာ ဆိုတော့ အဲ့လောက်အများကြီး အဲ့လို practical question အများကြီးတော့အဲ့လောက်ဆိုတော့စုပြီးတော့တပိပါတယ်တော့မလာဘူးပေါ့เนาะဒါပေမဲ့အခုကကျေရွာကြတော့ပြီးတော့အခန်းဒီပဲဆရာရဲ့ခါကြတော့နည်းနည်းတော့တိုက်ဖြစ်သွားတာပါတယ်ပြီးတော့နည်းနည်းလေး ending question တွေဆိုဘယ်လိုဖြေနိုင်မလဲသိချင်လို့ထည့်လိုက်တာလဲပါတယ်ဒီ great တော့ကောင်းနိုင်တယ်เนาะဆိုတော့သမီးတို့ဒါတော့တောင်းရောက်ကကြတော့ဒီနိုနိုထက်เนี่ยကြော့ကကြတော့သမီးတို့ကကြတော့စာကဘူးဖတ်ဖြစ်တာအနေသွားတာလားဘယ်လိုဖြစ်တာလဲခါတိုင်းဆိုဒီချက်နည်းနည်းလေးအမှတ်များသလိုပဲဟိုဟာဘယ်မိမြန်လို့ခင်ရောပဲစာမဖတ်ပဲပြကြတာပေါ့เนาะအဲ့လိုလားအဲ့နေရသမီးတို့အမီးအဖီမတ်မရလို့အဖီမတ်ပို့တွက်နေအပေါ့ ဒီချက်နှုတ်စီပဲမေကိုဟောက်ဖတ်လိုက်တဲ့ဒါပေမဲ့မေကိုဟောက်ဒီတိုင်းခိဘာအန်ဆာကိပဲတောင်းပြီးတော့အချက်နှုတ်ဆွဲဖတ်လိုက်တာ။အော်။ချက်ပြီးတော့လေအဲ့လိုအဲ့မှာဖြေရချက်တချို့အပုတ်တရားကြောင့်ဘယ်လိုလဲချက်မဖြေတတ်ဘူး။အဲ့ဒါကိုသမီးနားလဲတယ်လို့ပဲဖြေထား။အင်း။သမီးကကြတော့လေဒီတချို့ဟာတွေကလည်းကွန်ဆက်ဘလွင်းနေရာရှိရပါတော့။ပြီးတော့အထက် လောက်ထားတာလေရေးထားတာလေနဲတယ်လို့ပြောရမယ်။သမီးကတူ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 လေးတွေရေးထားတယ်။တူတူရာမှာတော်တော်တူတာအချို့ဟာစီအဲ့လိုအမှတ်ရှာပြီးလို့မရဘူးပေါ့နော်။ဟိုအဲ့လိုမျိုးလေးချက်နေရလေးကသမီးကနားလဲတာတွေအကုန်လုံးစီကာပတ်ကုန်းပေါ့နော်။စီကာပတ်ကုန်းကစာပိုက်အရှိဦးတော့မဟုတ်ဘူးလို့ဖူးစန်တန်စ်နေပေါ့။ဒီနေရာလို့တော့နည်းနည်းကျူးစားမှရမယ်။ညာဆိုတော့အဲ့ဒီမေကွန်ဒီထေထားတဲ့စာပွဲတွေကတော့ဒီအင်္ဂါ
ฉันได้หายเหมียวอ่ะลูกเธอจ้ะไม่ย้ายหายอยู่จะกองฉันได้จ้ะตรงย้ายหาฉันได้จริงแต่ชั่วหาลีสูรุษีอ่ามีกูโหจี้อ่ะพับผูเฉยไม่ย้ายอ่ะฉันเนี่ยแต่มีว่าจะรับรู้ที่ไรสูรุษีอ่าดีนานๆเนี่ยอ่าแม่ตียาบุคีอ่ะอ่าคุมาซาร์ล่ะเดี๋ยวมาดีแต่ แล้วเนาจะเนาจะล่ะนี่นานๆเนี่ยมาดีอาจจะเสพบุหรี่ออกไหมแต่ก็สามวันที่อาจจะเสพบุหรี่ป่ะล่ะที่ใช้จะเสพไม่ชดหาเนาะแต่เราตัวมีพวกพับผูอัดเชนนี่เลยเมื่อก่อนไอ้เราทางนั้นมีพวกเนี่ยพัดแต่เด็กจริงลงมาอย่างเมื่อก่อนไอ้เราดีใจเลยมีพวกนี่ไอ้เราที่อะไรเชนนี่พี่รู้ยังสุดๆทัศน์ดีๆๆเลยใช่ไหมที่แบบมันนักแข่งเสมอรู้เดียวไทยเอ็กซ์คูชันเรียบร้อยใช่ไหมเราแบบมาทำเป็นเราทำนักแข่งเสมอเพราะสาบยิ่งแทนใจมาอย่า
ဆိုတော့မိကုတ်ကိုမြန်မြန်ဖတ်ပြီးတော့အဖြေမြန်မြန်ဖြေတတ်တဲ့အချင်းကိုဖြစ်စီချင်တာ။ဆိုတော့ဒါဖြေရဖြေရလည်းမှန်မှန်ရမှာပေါ့။
အခုဟာကလူတချို့ဟာလေးဆိုအဖြေကလွယ်လွယ်လေးတွေထားမယ်မိခွန်းဖတ်တာကြာနော်ဆိုကြာအဲ့လိုဖြစ်သွားတာပေါ့နော်ဆိုတော့ okay အာကြည်ရှင်းတဲ့တမိရောဘယ်အင်းညာဝါချာဂျင်းရှင်းနိုင်လားအေးဝါရဆာမလို့ခဲ့တယ်တမိအပေါက်ပြေအများကြီးပဲဟုတ်ဘယ်လိုရှင်းလို့ရှင်းရှင်းလို့ဟောပါလဲဆာပွဲဖြစ်တာအချင်းချင်းကြည့်ကြသေးလားအစံခွဲထားချေခွဲထားလားဟောတချို့မိကိုအဖြေကြီးကနည်းနည်းတူနေသလားလို့ဒီဟုတ်ပါပြီအော်အချမဟုတ်အဲ့အဲ့ဒီချေအဲ့လေးဟိုဟာဟိုချေဟိုဟိုအမလေအမတယောက်ကစောင့်နေချေတမျိုးကတမီးကနားမလဲလို့အတိတ်ပဲမေးလိုက်တာချေအဲ့အင်ဒရီရောတမီးရောသူကအဲ့အတိတ်ပဲလေးမေးလိုက်တာအင်ဒရီရဲ့တမီးရဲ့နုံနုံရဲ့ကြော့ရဲ့အဲ့သူကဒိဗ်ပဲပဲပြောပြအဲ့ဒါနဲ့သူဟုတ်ပါပြီဆိုတော့ဟိုကမန်ဟို Viber မှာပေးထားတဲ့ဟာလေးရောကြည့်ပြီးသွားပြီလား Viber ကပေးထားတဲ့ဟို flash card link ဆိုတာဖွင့်လို့ရလား password လိုရတယ်ချာ Oh password လိုရလားအဲ့ဆိုလို့ရှိရင် password ပို့ပေးလိုက်မယ်ဒီတိုင်းရလားလို့ဆိုတော့ဒီနံပါတ်လေးမှတ်ထားလိုက်ဆိုတော့အဲ့ဒါလေးနဲ့လေအခုဒီတစ်ခေါက်အာစာမွေးဖြေလို့ရှိရင်ဟိုအဖြစ်ဒီအင်္ဂါနေ့ပေါ့နော်ဆိုတော့အင်္ဂါနေ့ဘယ်အချိန်ရလဲအတန်းနဲ့မှာဖြေခိုင်းရမလား50ဘူ50ဘူဆိုရှင်တိုင်ငါ့နာမည်ဒီချင်မှာ55မိနစ်လောက်အားရရှိလားအင်္ဂါနေ့တော့အားကြံမရှိအောင်ချင်တန်တဲ့တော့ပါမယ်။ချဲချဲလိုက်မကောင်းတာလားတမိမကောင်းလား။အခုပြန်ကြားပြီပြန်ပြောပါဦး။အေကနေရချဲအချိန်ပြင်မရှိရောချဲ။အားရချိန်မဟုတ်ဘူးအားရချိန်မရှိရောပြ။ဩ။ဘုမနဆောဆောအကြောင်းလာပြီဖြေလို့ရလား။ชื่อควายหลอกนี่จ้องไหนล่ะฝืนได้มั้ยไม่เทนอูติชาจ้าวอ่ะไม่ฝืนไปอยู่ที่ฮะ9นาทีแล้วมาดูฝืนไปอ่ะอือหือ9นาทีอ่ะนี่ซ่าไล่ป่ะเนาะ9นาทีอ่ะนี่ซ่าไปแล้วขณะนี้130ส่วน2นาทีเนาะจ้าวอ่ะ2นาทีพูดล่ะล่ะจ้ะโอ้กูงาอำแมก็50พูดเลยมีมาเฉิงตัวဒီချက်ဟာလေချက်ပေးရခွစ်လက်ကဘလို့တုံးရမတုံးတော့လားချက်ပါလေဒီချက်ဒီတိုင်းပဲမေးပွာဒီတိုင်း question လေးနေပဲမလားဟုတ်တယ်ဟာလေပြမယ်နော်ခွစ်လက်ကသူကစာချက်ဖို့အတွက်တုံးဖို့နော်ဆိုတာဆိုဒီမှာလေး quiz လက်ဆိုတော့ဒါမျိုးဆိုလို့ရှိရင်ဒီရအောင်ဖွင့်လို့ရလားဒီထိရောက်လားနော်ဆိုရတယ်ဆိုရင်အဲ့ဒီကာကဒီနာလေးမှာအမျိုးပေါ့နော်တော့အဲ့လိုမျိုးလေး remind လောက်တာတလား ov dead ဆိုလို့ရှိရင် ov dead ကဘာဖြစ်မလဲပေါ့ ov dead ကဘာဖြစ်မလဲဆိုရင် ov dead ဆိုတာက fertilization ဖြစ်တဲ့နေရာ carries ovum from ovary to uterus ဆိုတော့ပြန်မှတ်တယ် ov dead ဆိုတာဘာလဲ ov dead ဆိုတာ fertilization ဖြစ်တဲ့နေရာ carries ovum from ovary to uterus နော်ဆိုအဲ့လိုမျိုးသုံးဖို့အဲ့ဒါရသွားပြီဆိုအောက်က no နေလိုက်နော်ဆိုတော့တိသွားပြီဆိုတော့ cement ဆိုတာပါလဲနော်ဆိုတော့ cement ဆိုတာပါလဲဆိုတာကိုစဉ်းစားကိုယ့်ကိုအရင်စဉ်းစားလိုက်အောင်နော်ဆိုတော့အရင်စဉ်းစားပြီးတော့မှနောက်နှိပ်လိုက်နော်ဆိုတော့ spam mix with the liquid from glands to make cement နော်ဆိုတော့ cement ဖြစ်ဖို့အတွက်
So that thing is we now to go on. So I think we know only like. You trust what happened? You trust what happened? But in. But in, you probably follow the other one. To never put up a party thing, you trust never put up a party thing. Push low bit. Push low bit. Embryo G-Tarin, yeah. Most of that, that's wrong. Like where embryo grows, where embryo implants. So that means, follow that is wrong. English, I'm losing, countless rubber, the idea, yeah, the main thing, how chain gong can be looked at. Now, blue, so the chef who amassed like Dolly. English, I'm not an alleged, I mean, she had a tape him about that, if I need it. No, so, these are going to be, no, so the uterus, where embryo grows, uterus, where. Embryo implants. That's all the town and to do the domain that bar on the aluminum council, the GBT. So the aluminum in a reminder of your chip. No, the thousand and about how do sperms meet an oven? Transfer to the vagina. Ejaculated through the urethra and transferred to the vagina, and then ovum ma be ma chi ya. Ovary. Oviduct. No so oviduct ko jao pho twa ko sperm ma ba lo wa mle. Join lo wa me. Swim lo wa ma. No so da ye ku pyo da ma. No so ro apo da me ha. So di ma ro ejaculation right go up the vagina during sexual intercourse towards the uterus and then to oviduct no so da so alo myo pyo le ya de no so da ma swim up lo pyo le ya de no so go up swim up no so da ma move up no so move tat twa de bo no so alo myo pyo le ya de and then to oviduct where they meet the ovum no so ovum mo tui ya ni ya So, Sapala can answer Palalam Palala Diam, the Alchin, the Majima. So, Mimi and Okin, the Mia Biobao, how are gametes produced? Oh, sperm. I'll tell whoever sexual reproduction. Sexual reproduction, a blooming house or the me Babiam and Lutan, a house or the galon. Hello, gametes are produced. Blue low, not a Nila or Mira, blue verdict. Yeah, so commit to blue Nila and produce low. So, who are low be your? Where are low your? เอออาจจะที่มีโทเซสนี้ประมาณอะไรอ่ะเอาแต่ไอ้นี้แหละเนาะสออ่ะเราดามากะมีไอ้เราดีเอาตัวนี้กะมีสัวก็เซลล์สิဖြစ်တယ်ဒါကိုအရင်ဆုံးသိရမယ်กะมีสัวเซลล์สิเซลล์สิโปรดิวซ์လုပ်တယ်ဆိုတာကเซลล์ဒီวิชั่นนี้လောက်မိတာเนาะဆိုတော့เซลล์ဘယ်လိုမျိုးကွဲတယ်လဲဆိုရင်เซลล์ဒီวิชั่นนี้လောက်မိတာဆိုတော့မီယိုซิสဖြစ်ရတယ်เนาะဆိုတော့ဒီဟာဘိုင်မီယိုซิสဟောနေအပြည့်မှန်လမ်းပြလိုက်ပေါ့เนาะပြန်သွ
cycle ကပါလဲ sperm နဲ့ egg cell နဲ့ found out cycle ဖြစ်တာဟုတ်တယ်နောက်ဆိုတော့ sperm နဲ့ egg cell နဲ့ found out တယ်ဆိုရင်အင်္ဂလိပ်လိုရေးရင်တော့ fusion ပေါ့နော် fusion of sperm and egg cell နောက်ဆိုအဲ့လိုမျိုးပြောလဲရတယ်ဒါမှမဟုတ်လေတခါလေအဲ့ဒီ fusion ဆိုတာက fertilize နဲ့တူပဲနောက်ဆိုအဲ့တော့ fertilize egg လို့တိုင်းရေးလဲရတယ်ဆိုတော့ဒါက zygote ပေါ့နော် okay so ဒီရှင်းတဲ့သမီးကပြောပါအောင် embryo ဆိုပါလေ embryo zygote ကနေပြီးတော့ဖြစ် embryo ဖြစ်zygote ကနေ embryo ဖြစ်သွားတာဟုတ်တယ်ဆိုတော့ဒါကဒီ zygote ကနေပြီးတော့ embryo ကဗာနီးလန်းနဲ့ဖြစ်သွားတယ်mitosis နဲ့ဖြစ်သွားတာ ဟုတ်တယ် mitosis နဲ့ဖြစ်သွားတာ เนาะဆိုတော့ဒါ fertilize egg ပေါ့เนาะဒီမှာတော့ zygote လို့ပြန်ပြီးပဲ fertilize egg ကိုရေးထားတယ်အတူတူပဲเนาะဆိုတော့ divides by mitosis and develops into a ball of cells
embryo เนาะဆိုတော့အဲ့ဒါဖြစ်ပါတယ်ဆိုတော့ဒါ adaptation ကိုမိမှာဆိုတော့ဒါမင်းမြန်နိုးကပြောပါအောင်တမီ adaptations of a sperm to fluid expansion sperm က exercise ရရွှေ့ရှာတော့ဘောတော့ tail ပါတယ်ဟုတ်တယ်အဲ့လိုပြောလို့ရတယ်ဆိုတော့အဲ့တော့ဒီမေးခွန်းဒါပထမတစ်ချက်ကဒီမေးခွန်းကိုခဏခဏရင်းနှီးနေဖို့လိုတယ်ဒါမှဖတ်မြန်မြန်ဖတ်တတ်မှာပေါ့နော်ဆိုတော့ तू ကသူ့ရဲ့ function sperm ရဲ့ function ဆိုတာဘာလဲဆိုရင် what is the function of the sperm အဲ့ဒါကိုအရင်မေးကြည့်လိုက်အောင်မေး sperm ရဲ့ function ကဘာလဲ egg cell နဲ့ပေါင်းဖို့ဟုတ်တယ် egg cell နဲ့ပေါင်းဖို့เนาะဆိုတော့သူ့ရဲ့ function က egg cell နဲ့ပေါင်းဖို့ fertilization ဖြစ်ဖို့အဲ့တော့ तू က egg cell ကိုသူ့ရဲ့ function ဖြစ်တဲ့ egg cell ကိုတွားပြီးတော့ပေါင်းဖို့အတွက်သူက excel ရှာနိုင်ရမယ်เนาะဆိုတော့ရှာနိုင်ဖို့အတွက်သူကပါရှိရမယ်ဆိုတော့ chill ရှိရမယ် that so that it can swim more เนาะဆိုတော့ဒီဒီကူးပြီးတက်သွားလို့ရမယ်မှန်တယ်เนาะဆိုတော့ adaptation လို့ပြောရင်ဒါကတစ်ချက်ပေါ့เนาะဆိုတော့ကြော့တမီးကနောက်တစ်ချက်လောက်ပြောပါအောင် sperm ရဲ့ adaptation နောက်တစ်ချက်ဆိုတာဖြစ်မယ်egg membrane ကိုဖောက်ဖို့ enzyme ပါဟုတ်တယ် egg membrane ကိုဖောက်ဖို့ enzyme ပါအဲ့ဒါကိုအင်္ဂလိပ်လိုလိုရင်းတောင်းမလဲto penetrate the egg to egg ke membrane ko phaw phu so to penetrate the egg membrane ba pha le it contains enzyme okay it contains enzyme no so enzyme ba le so a ra le de khu ya bi so min tan han naw de khu pyaw ba aw table paw twa ya phu ne au le tail movement that mitochondria ရဲ့အများကြီးဟုတ်တယ် mitochondria ရဲ့အများကြီးရှိတယ်ဆိုတော့အဲ့ဒါမျိုးကိုကြာတော့အင်္ဂလိပ်လိုပြောလို့ပဲ it contains many mitochondria in its mid piece to release energy from the blood ဟုတ်တယ်ဆိုတော့အဲ့လိုပြောလို့ရတယ် okay ဆိုတော့ဒါ no ပေါ့နော်ဆိုတော့အဲ့ဒါလေးပဲ condense ရေးထားတာအော်ခုနဟာလေးကကြတော့လေအဲ့မှာအားလုံးမဖြစ်ခင်မှာတခုပါတာဘာလဲဆိုတော့သူ့ရဲ့ nucleus ကလည်းထူးခြားတယ်เนาะဆိုတော့သူ့ရဲ့ nucleus ကသူက egg နဲ့သွားပေါင်းဖို့ကသူ့ရဲ့ function လीဆိုတော့ egg နဲ့သွားပေါင်းဆိုရင် egg မှာ23ပါတယ်သူလည်း23ပဲပါမှရတယ်เนาะဆိုတော့23ဘာလို့ခေါ်လဲဆိုရင်ငဟုရှိရဲ့ number ထက်တော့ပဲပါတာလို့ခေါ်တာเนาะဆိုတော့တဝက်ဆိုတော့ haploid nucleus ပဲပါတယ် to restore the diploid chromosome number เนาะဆိုတော့ chromosome number အပြည့်ပြန်ရအောင်ဆိုပြီးတော့လုပ်ဖို့အတွက်အဲ့ပြီးရင်ဒါလေးတွေစာပြန်ချက်ပြင်လေဒါ reminding လုပ်တယ်လို့ပြောပါတော့เนาะငါဖတ်လိုက်တဲ့စာကိုဘယ်လောက်ထိငါသိချာသဘောပေါက်သွားသလဲဆိုတော့ဒီ flash card စီတုံးပြီးပြန် remind လုပ်လို့ရတယ်ဒါလေးပြီးရင်သုံးကြည့်เนาะအဲ့ဒီဒီပဲ adaptation တွေကုန်ထည့်ထားတာဆိုဟုတ်ပြီအစနေပြန်သွားအောင်သူစံတမီးရပြောပါအောင် implantation ဆိုတော့ဘယ်လိုသိဘယ်လိုနားလည်လဲanchor the embryo like at the lining of the uterus okay no so anchor the embryo at the lining of the uterus tamam ho in the lining one no in lo pyo no pu taw na bo so now tia me myan no khin tamia pyo ba primary sexual characteristics so ba lo chan le che a hu male na female sex organs you Yes, male and female sex organs ကိုပြောတာ။ဆိုတော့သူက primary sexual characteristics ဒီသူကဒီမှာနည်းနည်းလေးပို့တိအောင်ဆိုတော့ဒီချာလေးရေးပေးထားတယ်။ဆိုတော့ organ specifically needed for reproduction ဆိုတော့သူကဒီ sex organ တွေဆို reproduction ဆိုတော့လူကိုတူတဲ့ organ စီလို့ပြောတာ။ဆိုတော့ဒီ organ စီမပါဘဲနဲ့ဒီ reproduction လုပ်လို့မရဘူးပေါ့နော်။ So like the uterus and ovaries in females
and testes and mucus. No, so I buy my yummy. Okay. So the no no tell me about all secondary sexual characteristics of body. Hormones in whole characteristics for a miare chelati bono, so below chima miare and chelati, sexual secondary sexual characteristics. Hormones in hoke, hormones are betting my butola. The facial hair do I look good? Yes, hoke, facial hair do I look good? Betting my tola, a check or lectinite characteristics. But puberty fit the thing ma. Okay, puberty fit the thing ma. So the changes at puberty. So changes at puberty due to sex hormones. So the testosterone in male, estrogen in female. So that lady. Okay. So, Jishin, that the Mia Biobao. Three secondary sexual characteristics due to the release of estrogen. Sexual characteristics are growth spark. Yeah, growth spark. Growth spark, yeah, eh? No. Growth spark, yeah. Hair growth. Hair growth, how they? Hair is a bit hairless, or a bit of a little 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 bit of a sexual, secondary sexual. Sorry, I'm not doing it. I'm going to tell you. Then you'll be well. Oh, the meat, the meat, you're well. Oh, Minion, which I like that idea. Minion, which I like. Okay, so let me go well. Facial hair growth. Pubic hair growth depending on voice. Mm-hmm. So hair growth they are generally the cool low way inside. The hair growth baby blue, no? So the matter the cool baby DA your depending on voice they're not too. Sperm production. Sperm production look your yara yara bono.
secondary sexual characteristic to be in the dilemma terror to take Harry. The college in the early and the name is the protection alley. Development of penis and testes. Ovulation ovum is released from the ovary. That's ovum is released from the ovary. In bere ujadwari. Oviduct. So into the oviduct. The so release of ovum from the ovary into the oviduct. So min da ham jo bao menstrual cycle for about him. So I menstrual cycle my body pillars are in that like. But what these are the long but that we party the label, call them up. Menstrual cycle, lot of times at the day 14, lot of them as ovulation today. It's a line up in. Taken to the time menstruation PM, Jesse. Yes. So ovum na jaro tuwa di ovulation time phit dam phoe ovulation ma phit khin ma soe ovary de ma shi ye ba le ya chi la di le ovum maturation lo pyaw lo ya na so ovum maturation ta ma mo follicle development pyaw lo ya na so follicle le chi la so dia ga cycle na so during which an egg develops na so di ma egg lo wei like ovum lo tong le ya le and it's released from the ovary and the uterus is prepared so the uterus ya khona pyo le thickened phin ni ye then to la le so ra ga tu a to receive a fertilized egg so da ho phit daw ma khle wo a tu a receive ko phu bo no so da jai tu yin lo ya le so da menstrual cycle ne patat pyo ko a ku pyan pyo a pyan pyo ti ye sa ri pyan kho ra bo no with all of the process so the secreted by pituitary gland. We are target organ up, estrogen or production to stimulate the ovary. And stimulates ovary to produce estrogen. So that you look at it, when I produce by pituitary gland, so like how many? So that is the right goal. So like what? So the main thing that we have to buy estrogen, what is it? Estrogen, what type of body? Female sex hormone. Female sex hormone. Okay. What part of it is called? Part of it. Protections of FSH. FSH, what? Totally, I look at that. Totally, totally,
FSH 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 As a produce by pituitary gland and release LH. Insulin pituitary gland, how insulin is that? Yeah, that. Come on, this is a little while. We don't have time like that. FSH got insulin will be any twice it is with your ID. It stimulates the ovary to produce estrogen. Stimulate ovary to produce estrogen for FSH alone. FSH kinda estrogen topo drug. FSH estrogen topo drug kinda. So estrogen is produced by what? Ovary. Okay. So estrogen is secreted by ovary. Estrogen is produced by ovary. So ovary is produced by ovary. So estrogen female secondary sexual characteristics. Okay, female secondary sexual characteristics is up your PC. I will not. So, estrogen, how they feel, cannot mean pure halia jarodua. FSH gar do estrogen or twasia. Not FSH gar estrogen or twasia. Feel estrogen, Pabiano vessel. FSH o, Doros of Rubiami inhibit loge. Not inhibit for Jack Hainawano. FSH Doros or FSH Tata, who are inhibited of the total or die, is within our FSH level, Jack Wally, three Emma. He said, as well, FSH is origin who are local, produce local. Okay, FSH car is origin produce local. Talk kind of. No? So, ဒီအရောပြီးခဲ့တဲ့ဒီ Alicia Beatole, Palole, Conali, Pino, Shima. Alicia Alicia Pituitary Gland today. Alicia Pituitary Gland Tribal Ovulation. Okay, ovulation look like this. Okay, not so much. Or Ludian, we are generally at the lower. So the
ovulation ลงไข่เนี่ยปิ๊ดลงเสร็จตัวไอ้ ovulation ขึ้นไปตัวยิงไอ้ ovary เนี่ยมาจั่นให้ได้ฟอลลิเคิลนี่ป่ะเนาะตัวคอร์ปัสลูเทียนรวมยาวเลยไข่เนี่ยแต่แม้อธิการโอวูเลชั่นป่ะเนาะโอเคสุดยอดตะเนี่ยเดี๋ยวมาโปรเจสต์ร้องมาพาลูกไข่พาเบ้ทะเลพาลูกไข่เนี่ยพาลูกไปเลย The uterus ma ba lo bi le ko je chong a a le pi ge le pa ka ji pi tha le chi ni e ma ba yi tha le ko je chong a It maintains the pregnancy and prevent the embryo. Mm-hmm. So maintain the uterus lining. Okay. That's how maintain the uterus lining. I think I allow my time. So kuna tami biore haria jarumi to pregnancy ya jaunya de kemiya bo no. So ตัวโปรเจกต์ตรงนี้ก็มีโปรเจกต์ตรงนี้ก็มีมาที่อยู่ขึ้นไปตาบ่เนาะอยู่ปัจจุบันนี้ตาเมนลี่ไดทรัดเดโปรเจกต์ตรงนี้ก็วินชื่อๆชื่อๆทรัดเดก็วินไม่ใช่เป็นในอ่าที่โปรเจกต์ตรงนี้ตาบ่จะเอาไว้สู้ยูทรัสไลน์นี้เมนเทนก็ปุ๊ดอยู่ทาตัวนี้เนาะสออ่าก็จะรออ่าก็วินชื่อนี้เฉยๆมาจะรอตัวคลีคลีตัวบ่เนาะสอคลีตัวยูทรัสไลน์นี้เมนเทนก็ทาอยู่ตัวพาลูกไปได้สู้คลีอยู่ไม่เป็ดจ๋าบ่เนาะสอตา to prevent abortion mono, so abortion would double just a little bit. I got pregnancy low, take your game, your what? Tamamo, let me be your name. Tamia pregnancy solution of blue, not a pregnancy machine blue, so I'll move your Miami. Okay, sure. Project strong, I'll tell who check your who, the lama, so a layer to the la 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 la
ထွက်လာရဲ့ဟောပေါ့ Also, was ist mit deinem Tod? Lightning? Lightning. Das ist ein Period mit deinem Tod. Oh, der Period mit deinem Tod. So, ovulation, a pin mat falara, progesterone. Ovulation, die Lalebon, auch nach dem Video Lalejo, ovulation, a pizza, ma progesterone falara. Progesterone 20, progesterone 20, the Uigala Baloma, period Malau. I was a dual uterus line, you maintain look at it, you look at it. So, uterus line, you take her, uterus line, Yamajaro, period Malau. A progesterone, Nailari, today, Kajaro, my uterus line, you maintain no my hormone machine. A Sinjama, uterus line, ya break down to that. So, Jujala, your PSE, your period for such that. Yamla. Okay, not so wrong. These are lonely and I see a lizard shitty bono, so that you are being quite good at later tell out these things. So,
ကျွန်တော်အရင်မေးခွန်းဟောင်းကိုတွားတာနော်ဆိုတော့ define တွေ့ရလားခုအားလုံးဟုတ် okay ဆိုတော့ဒါလေးကဟိုမနေ့ကပြီးခဲ့တဲ့ဘက်ကဖိုင်ဘာမှာပို့ထားရတဲ့ဟာပဲနောက်ဆိုဒါလေးကို print ထုတ်ဖို့ကြောင်းတစ်ဆယ်ပဲမိုင်းလို့ပါအောင်ဆိုတော့reproduction ပေါ့နော် at itself so there are several different stages during the process of human reproduction some of these stages are shown in the box ပေါ့နော် so ပြောတာပြထားတယ်ဆိုဘာလို့ခိုင်းတာလဲဆိုတော့ complete the table so table ကိုဖြည့်ခိုင်းတာနော်ဆိုတော့ဖြည့်ခိုင်းပြီဆိုလို့ရှိရင်ဖြည့်ခိုင်းရင်သူကဘာကိုဖြည့်ခိုင်းလဲဆိုတော့ကြည့်လိုက်နော်ဆိုတော့ name of the stages နော်ဆိုတော့ stages ကို in the correct order နဲ့ဖြည့်ရမှာဆိုတော့station number ပြန်ယူရမှာနော်ဆိုတော့အပေါ်က station number ပေါ့ဆိုတော့ number 1ကဘာဖြစ်လဲ gametes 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 ဆက်ဆက်ပြီးရင် gametes တွေဘာဆက်ဖြစ်လဲ cycle ပြီးရော embryo embryo ပြီးရင် fetus နောက်ဆုံးကတော့ baby ပေါ့နော်ဆိုတော့ baby ပဲကြတော့ yes နောက်ဆိုတော့ဒါ name of the stage ဆိုတော့အဲ့ဒါလေးတန်းစီပြီးဖြစ်ရမယ်ဆိုတော့ဒါလေးပလော့တက်အောင်ပြရပါဖြစ်မလဲပြရ over that over that q r over over r က uterus s က vagina ဟုတ်တယ်ဆိုတော့ဒီအလေးပဲတက်လိုက်တာပေါ့နော်ဆိုတော့ the graph show ဟမ်ဒီပြန်ပြောပါဦးဟမ်သူစကားမနာမလဲလို့မေးတာတခြားဟောservice ကဘယ်နာမလဲဆိုဒီနေရာလေးမကြာသူကမကြာတော့လား service ကဒီနေရာလေးနော် okay so the graph shows changes in the hormone estrogen and progesterone during a woman's menstrual cycle ပေါ့နော်ဆိုတော့ဒါက menstrual cycle မှာရှိရ hormonal changes တွေကိုပြတာเนาะဆိုတော့ဒါ estrogen progesterone ဘာတွေဖြစ်တယ်လဲပေါ့ဆိုတော့ line မှာပြီးထားတယ်เนาะဆိုတော့ progesterone estrogen ကအရင်တက်တယ်เนาะဆိုတော့သူ့ရဲ့ line ကိုကြည့်ခြင်းအပြည့် estrogen အရင်တက်တယ်ပြန်ချတယ်progesterone ကနောက်မှတက်တယ်ပြန်ချတယ်เนาะဆိုတော့ဒါ hormone level ပေါ့ဆိုတော့စာမွေးမှာဆိုရင်လေဒီ graph ကိုဒါနောက်မှကြည့်တင်တယ်เนาะဆိုတော့အချိန်ကုန်တက်တာအောင်လို့ပေါ့เนาะအပေါ်ကစာသားစာချောင်းလေးဝင်မြန်မြန်ဖြတ်လိုက်ပေါ့เนาะဆိုတော့ graph ကဘာကိုပြလဲဆိုရင် changesအဲ့လို changes ရဲ့စကလုံးပါရင်လည်းအများနဲ့သတိထားအဲ့ changes ကလည်းတက်တာလည်းဖြစ်နိုင်တယ်ကျတာလည်းဖြစ်တယ်သူဘာကိုမေးမှလည်းမသိဘူးเนาะဆိုတော့အဲ့တော့စာမွေးမေးခွန်းတွေမှာ changes လို့မေးထားရင်เนาะဆိုတော့အဲ့ change ကဘာလဲဆိုတာကိုအရင်ရှင်းပြပါအခုဒီခါစာမွေးမှာမေးသွားတဲ့အချိန်မှာလည်းအဲ့လိုပါတယ်เนาะဆိုတော့ तू ကဒီ enzyme လေးเนาะဆိုတော့ enzyme ပုံစံမှာဆိုရင် pancreatic juice နဲ့ဆန်းတဲ့ပုံစံလေးเนาะဆိုတော့အဲ့ဒါဆိုလို့ရှိရင် pancreatic juice ပါရင်ဒီ pancreatic juice ထည့်ထားရင်လည်းနောက်တစ်ခုကတော့ boil လုပ်ထားတဲ့ဟာเนาะဆို boil pancreatic juice နဲ့အဲ့ဒါမျိုးနှစ်ခုကြားမှာ difference ရှိရဲ့အဲ့ difference ကိုရှင်းပြရပါ explain the difference ပေါ့เนาะအဲ့လိုမိထားတာအဲ့ difference ကဘာလဲဆိုတာကိုမပြောထားဘူးဆိုတော့အရင်ဆုံးအဲ့ difference ကိုပြောရအောင်เนาะဆိုတော့ပြောပြီးရင်အဲ့ difference ကဘာလဲဆိုတာကိုရှင်းပြရမယ် explain မေးဖို့နေရာအဲ့တိုင်းပဲเนาะဆိုတော့ဒီမှာဆိုလို့ရှိရင်လည်း explain the change လို့မေးလို့ရတယ်ဘာကြောင့် estrogen level ဒီလိုဖြစ်နေလဲ။နောက်ဆို explain the changes in the hormone estrogen. နောက်ဆို estrogen ကဘာကြောင့်ဒီလိုဖြစ်နေသလဲ။နောက်ဆိုဒီလိုမျိုး changes တွေဖြစ်နေသလဲပေါ့နော်။တက်တယ်၊ကျတယ်။နောက်ဆိုဘာကြောင့်လို့ဖြစ်နေလဲ။ဆိုရင်အဲ့လိုမေးလို့ရတယ်။ဆိုတော့ဒါလေအဲ့လိုမျိုးမေးခဲ့တယ်ရှိရစဉ်းစားကြရအောင်ပေါ့နော်။ဆိုတော့အောက်ကမေးခွန်းမှာတော့တူမေးထားလေးကနည်းနည်းလွယ်တယ်။ဆိုတော့ဒီဟာလေးကိုစဉ်းစားကြရအောင် explain the changes in the hormone estrogen during a woman'smenstrual cycle เนาะဆိုတော့ menstrual cycle အတွင်းမှာပြောင်းလဲသွားတဲ့ changes ကို explain လုပ်ပါဆိုရင်ဘာတွေတွေ့လဲဘာ changes တွေတွေ့လဲအပေါ်တက်ဆိုတော့ဘယ်ကနေတက်သွားတာလဲ
Yes, nga ni sanga ut tat twa da. No so ro nga so re level 5 ka ni yo. Tu a 5 the dot graph ko changes ko byo yin. Tami twi da akon byo ya de. No so ro tan ni de ha le yo chan ke lo mya. Tan ni da le ya nen nen le ja de bo for a few days bo. No so da ga di remaining at the same level at 5 bo no. So 5 units are for a few days and after that lo phit twa le. 15 how they increases rapidly well, no? So from 5 to 15 and then change oh. So decreases bian phit de pi ro di di now to ja ro remains at the lower level bo no so da nen nen le nain ne level to khu ma be set pyo ni ni de so explain me go ma le teacher ro a lo mu unit de the me ye le kaisa ma shi u no so unit de so ho data re bo no so a khu pyo re 5 ma ni ni ro 5 ka ni 15 u tat twa re ro a lo mu ma pyo le kaisa ma shi u no so tu a explain phit de twa teacher ro a ba be pyo ma le so yin di remains at the same level ta ma mho le lowest level bo tu a tu ye line to khu lo u chi da a nei thong me le di ni ya no so remain at the lowest level of lowest level for a few days no so after that it increases rapidly and then fall back steeply no so ram nyan le pyan cha de and the remains at a relatively lower level no so da nen nen le ni the nei ne level to khu ma yet ni ye bo so di changes ko pyo twa da a long myin la so အဲ့ဒါလေးပြင်ရေးရမယ်နော်ဆိုတော့တရားဟိုတစ်ချက်ရေးတဲ့ဆိုတစ်ချက်ရေးတဲ့ဟာကိုပဲပြန်ကူးပြီးတော့လေးစဉ်းစားကြည့်ရအောင်နော်ဆိုတော့ဒီ စကလုံးပြန်မစီတတ်မှာဆိုလို့နော်ဆိုတော့တရားအခုအဲ့ဒီ changes ကိုကိုယ့်ကိုယ်စကလုံးပြန်စီခဲ့ပါနော်ဆိုတော့ဒီဟာကိုဒီအနေဆုံး level မှာနေတယ်လို့ပြောလို့ရတယ်နော်ဆိုတော့ the remains at the lowest level နော်ဆိုတော့အနေဆုံးတဲ့ level နေတယ် and then it increases rapidily နော်ဆိုတော့တက်သွားတယ်ဒါမှမဟုတ်လေ the rapidly as steeply လို့ တောင်းလိုက်ရတယ်နော်ဆိုတော့မြင်းမြန်ဆန်ဆန်တက်သွားတယ်ပေါ့နော် and then fall back steeply ပဲ မြင်းမြန် ဆန်ဆန် ပြန်ကျတယ် and remains at a lower level လို့ ပြောလိုက်ရတယ် ဘာလို့ lowest လို့ မပြောဘူးလဲ ဆိုရင် တူထပ် နိမ့်တဲ့ level တခုရှိရအောင် ဒီနားမှာ ညောဆို တူထပ် နိမ့်တဲ့ level တခုရှိရော lowest လို့ ပြောလို့မရ အဲ့တော့ နိမ့် သွားရဲဆိုတော့ lower လို့ တုံးတယ် ညောဆို lower level ဆိုတော့ အဲ့နေရာမှာ နိမ့်လိမ့်မယ် ဆိုတော့ အဲ့တော့ ဓာတ်ရဲ့ changes ဆိုတော့ပြောအောင် तू explain လို့ ပြောထားဖြစ်တယ် तू ဘာကြောင့် ဒီ အချိန်မှာ तू က lowest level is based on why net one this time ma ba lou nya le ba days me lo chan you a menstrual cycle so a sa le shi de population မှာ ဖြစ် တယ် လို့ အဲ့လို ပြော လို့ ရ တယ် ဆို အချိန်မှာ menstruation ဖြစ် တယ် လို့ ပြော မှာ နောက် ဆို estrogen level အနည်းဆုံး အချိန်က menstruation ဖြစ် တဲ့ အချိန် the menstrual cycle asa lo byo le ya a la no so da menstruation phit ni a chain mo no menstrual cycle asa so so menstruation phit ni a chain ma so estrogen ni ba lo le ba bo so estrogen a lok ka uterus ko pyan mi thu sei a lok no so a lo da ji chain ma menstruation ga breakdown phit ni a so yo uterus ko ba ma lo so a chain ma estrogen level nei ni da ya ma tshe ji wa le 15 o tat twa da ba chang le so yin ovulation phit da chang ma ovulation da ma le estrogen a lok ka ma le ho growth and repair da growth and repair the uterus lining and then autos LH okay LH ကိုထွက်စီရေသူကအဲ့ဒါလုံးဖို့တက်သွားတာ
from the pituitary gland mo no so thwat si so lh thwat daw ma lh ga ba lou ma le set pi yo progesterone lh ga progesterone tu a tan ma thau lh ga daw ba daw lou khan ga le ovary lo lh ye a lou go pyan sin da haut de ovulation no so da ovulation lou khan da che ben na la ma ovulation lou wa ovulation ပဲ ना ဟောလို့တာပဲ ကတမီးပဲ ခုန ပြောရည် ဟုတ်ရ ပုံ နဲ့ မှာ ပြော အပေါ် တက် သွား လောက်ကြလား ဒါ မဟုတ် ဒီ အောက် ပြင်စင် မှာ ဒီ မှာ estrogen နဲ့ ဘာမှ မဆိုင် ovulation လောက်တာ လေ ovulation ကို ဖြစ် စီရ hormone ရဲ့ နာမည် ပါပဲ LH LH တဲ့ မှာ LH မှာ မပါ ဟုတ် နော် ဆို LH မှာ မပါ ဆို ကျွန်တော် က ဒီ မှာ ovulation ပဲ နား ဖြစ် သွား လဲ ဆို ရေ ပြန် ကို ပြ လို့ မရ damage kan man lo ro ya de be chain ma phit twae lo chin mai oh pi so chin tat pi ma phit ma la tat pi ma hout de estrogen tat pi ma phit ma kan man lo ro ya de ba chaung le so yin estrogen ga lh ko thwat si de hormone mulu ya la no so er di na law ma phit le me ovulation phit twae da no so twae estrogen attack a pi ma phit twae le me ovulation ဘာပြောမှာ progesterone ရထောင်တက်လာတယ် progesterone ရကိုဘာလို့ဒီနေရာမှာထောင်တက်လာလဲ explain the changes fertilization ဖြစ်ပေါ်တော့ uterus lining ကို maintain လုပ်တော့နောက်ဆိုတော့ fertilization ဖြစ်ဖို့အတွက်မဟုတ်ဘူးသူက fertilize egg ပေါ့နော်ဆိုတော့ this egg fertilization ဖြစ်ပြီးသွားတဲ့egg လေးပေါ့တနည်းအားဖြင့်ပြောရင် zygote ပေါ့နော်အဲ့ zygote ကို receive လုပ်နိုင်ဖို့အတွက်သူက uterus lining ကို maintain လုပ်ထားတာဆိုတော့ဘာကြောင့်လဲဆိုတော့ after ovulation မှာမှတက်လာတာလေ ovulation ပြီးမှတက်လာတာဆိုတော့သူက ovulation နဲ့ပြီးသွားပြီဆိုတော့သူတို့ထင်တာ fertilization ဖြစ်မယ်ဆိုပြီးတော့ထင်တာနော်ဆိုတော့ထင်ပြီးတော့အဲကြောင့်တော့စောင့်နေ yes နော်ဆိုတော့အဲ့တော့ဒါခုန flash card မှာပြောထားတဲ့ဟာတွေပဲဒါပေမဲ့တကယ်မေးဖို့နဲ့ဆိုတော့စဉ်းစားတာနည်းနည်းလေးမြန်မြန်ထွက်လာပြီးဖြစ်နေရပါတော့ဆိုတော့အဲ့တော့အဲ့ဒီဟာလေးကိုအမြဲတမ်းပြန်ပြန်ပြီးတော့စဉ်းစားပြီးတော့ဆိုတော့သူတို့ကအဆက်ဆက်ကြည့်လို့ဆိုတော့ဒီမှာမိနေဆိုတော့ तू on the graph using เนาะဆိုတော့ဒါကိုကြည့်ပြီးတော့ဘယ်အချိန်မှာတဲ့ ovulation ဖြစ်ဖို့ဒီအများဆုံးဖြစ်မယ်လို့ထင်လဲပေါ့เนาะဆိုတော့ a letter o the day when ovulation is most likely to occur เนาะဆိုတော့ ovulation ဖြစ်နိုင်ဆုံးအချိန်ဆိုတော့ခုနကစဉ်းစားကြည့်estrogen တက်အပြီးမှာဖြစ်ပေါ်ရတယ်။ဆိုတော့ estrogen တက်တယ်ဆိုတော့ estrogen peak ပေါ့။ဆိုတော့ဒါက peak လို့ယူလိုက်ရတယ်။ဒါမှမဟုတ် highest point လို့ယူလိုက်ရတယ်။ check လို့ယူ။ဆိုတော့ estrogen တက်အပြီးမှာဖြစ်ပေါ်ရတယ်ဆိုတော့ from estrogen to trough ။ဆိုတော့ trough ကကြတော့ပြန်ကျတာပေါ့နော်။ဆိုဒီနားလောက်မှာဖြစ်ပေါ်ရတယ်။ဆိုတော့ဒီနားကြားထဲမှာပေါ့နော်။ဒါမှမဟုတ်လေ after the estrogen peak လို့ပြောလိုက်လည်းရပါတယ်။ဆိုတော့ estrogen တက်အပြီးပေါ့so now to what a letter m the day when menstruation is likely to start no so that base time ma phit mle so yin khuna sin sa daw lo wei estrogen a nei song a chain no so estrogen line a sa a chain mo no so from start until estrogen line levels at the start of the cycle no so levels ra ga da dan ne phit ni ya lo pyo ra no so ro estrogen line da dan ne phit ni ya chain a da menstruation phit pu a chain phit pu nya ye So describe the changes that take place in structure R during the menstrual cycle. No so error da menstrual cycle ma a ma phit de ha yu shin pya so. A ga uterus li no so apo o bian ji bo. Tu a di me ko niya li dilo da dan ne la de so lo shin tu ri ya taku ne taku sat tha da. No so error di zaga long niya di me ko ne ma ma pa u da ro b bo no ma b li ya pyet twa lo. B de ma ma pa u so le a de ma pa le me a o bian ji. No so error a ga uterus so uterus ga ba phit ma le bo.So uterus ga so menstrual cycle. The menstruation phase is my uterus ba lou le so a pyo a ma. Hobu menstruation phit de chain hob le ma ba yi tha a le. Menstrual cycle. Menstrual cycle so menstruation phit de chain ne ba kwa le. Menstruation ne menstrual cycle ba. Lazy. Menstrual cycle lazy. Ta la long sa ba de. No so ta la long ma ta la long sa ba de. Menstruation so ba ye kle u be kho a le.period how
the period လေးကိုပဲခေါ်တာဆိုတော့ menstruation မှာ uterus ဆက်ဖာဖြစ်နေရတယ်ပပပါလေဟမ် menstruation မှာ uterus ရဲ့ lining ကဖာဖြစ်နေရတယ် breakdown ဖြစ်အ breakdown ဖြစ်နေရစကလုံးအဲ့စကလုံးလေးတွေကိုကြက်ထားမှရမယ်နော်ကြက်ထားတာဒါမှမဟုတ်ခဏခဏဖတ်တာပေါ့နော်အဲ့ဒါမျိုးလုံးမှရမယ်မဟုတ်လို့ရှိရင်အဲ့စကလုံးအတိုင်းမသုံးတတ်ရင်တခြားဟာတွေရောတောက်ပြောင်းသုံးတာအတိတ်ပဲတူရင်တော့ရတာပေါ့နော်ဒါပေမဲ့အတိတ်ပဲမတူတာမျိုးဖြစ်သွားကြတော့ကျွန်တော်အမှတ်ပေးလို့မရတော့ဆိုတော့အဲ့လေးမှထားနော်ဆိုတော့ break down ဖြစ်နေရပါတော့ဆိုတော့ဒါ uterus lining ဆိုတော့ပြီး uterus lining က break down ဖြစ်ပြီးရင်ဘာပြန်ဖြစ်ရလဲmenstruation ဖြစ်တယ် breakdown လို့ဘာလို့ menstruation က uterus line breakdown ဖြစ်လို့ဖြစ်တာလीအဲ့တော့ menstruation ပြီးသွားတဲ့အခါမှာ uterus line ကဘာပြန်ဖြစ်ရလဲပြန်ပြန်ပြင်ရတာပေါ့နော်ဆိုတော့ပြန်ပြင်အောင်အင်္ဂလိပ်လိုပြောမယ်repair no so repair and grow the mammal ticket no so that ပြန်မျောထူလာတယ်ဆိုတော့ထူလာပြီးသွားရင်အဲ့ဒီထူပြီးသွားတဲ့ uterus lining ကိုအာဒီ uterus ကချက်ချင်းပြန်ဖြတ်ပြက်ချလာဒါမှမဟုတ်ခဏလောက်ထိန်းထားလာခဏလောက်ထိန်းခဏလောက်ထိန်းထားတယ်ဘာအတွက်ခဏထိန်းထားရလဲဆိုတော့ဘာကိုစောက်လဲ ovulation ovulation ဖြစ်လို့ ovulation အပြီးမှဖြစ်လာမယ် ovulation အပြီးမှဖြစ်လာမယ်ဘာလို့ဆောက်လဲ oh ဟုတ်ပြီ acne cycle နဲ့ပေါင်းဖို့ဟုတ်တယ် ovulation အပြီးမှဖြစ်လာမယ် fertilization ကိုဆောက်နေရနော်ဆိုတော့ဒါ fertilization ကိုဆောက်တော့သူကအာဒီခဏထိန်းထားတာပေါ့နော်ဆိုတော့ uterus ကိုခဏထိန်းထားရင်ခဏလေးနော်ပုံပြန်ပြမယ်အဲ့ဒါလေးကလေးဆိုအဲ့ menstrual cycle ကလေးထက်တယ်နော်ဆိုတော့ဒီ hormone တွေကတချို့တော့ကျတော့ကြက်နေကြဆိုတော့တချို့တော့တော်လွယ်တယ်လို့ထင်ရပေမဲ့အခုမှစကြက်တဲ့သူတွေတော့ခတ်တာပေါ့နော်ဆိုတော့ခရင်ခဏခဏဖတ်မှရမယ်နော်ဆိုခဏခဏဖတ်ရမယ်ဆိုပြီးရင်သူကဘယ်မှာမေးလဲဆိုရင်ဟော်မုန်းနေရာလေးပေပါ2မှာမေးတယ်နော်ဆို paper 2ဆိုတာကနည်းနည်းမေးခွန်းပူခတ်တဲ့နေရာပေါ့နော်ဆိုတော့အဲ့ဒါကြောင့်ဒီအဲ့ဒီဟော်မုန်းနေဟိုအခုဆိုလို့ရှင်လေ insulin hormone ပေါ့နော်စာမွေးဖြေထားတာဆိုတော့ insulin hormone ကိုတင်ထားတဲ့အချိန် quantity ပြန်ရေးနိုင်တဲ့သူကနည်းနည်းနဲ့တယ်နော်ဆိုတော့ဒါဟိုဒီတန်းဆိုရင်အကယ်ကတကယ်ကလူចောင်းသားចောင်းသူဘယ်နှယောက်မှမရှိပေါ့နော်ဒါပေမဲ့ဒီ insulin ကို quantity ပြန်ရေးနိုင်တာကတဝက်လောက်ပဲရှိရတဝက်လောက်မရှိနိုင်ဘူးเนาะဆိုတော့ insulin hormone ကရေးရလွယ်လွယ်လေးသူကဘာပဲလုပ်တာလဲဆိုရင် liver cells ကို stimulate လုပ်တယ် stimulate the liver cells to take up the glucose အဲ့ဒါကလုံးကြီးရမှာเนาะဆိုတော့ဒါမှမဟုတ်လေအာဒီ causes ပေါ့เนาะဆိုတော့ stimulate လို့မရေးတတ်ဘူးဆိုရင် causes လို့တောင်းလို့ရတယ် causes the liver cells to absorb လို့ရေးလို့လေအာ absorb လို့ရေးနေအောင်အမှတ်ပေးလိုက်တယ်တကယ် absorb ဆိုတဲ့စကလုံးကမကောင်းဒါပေမဲ့အပေးလို့ရတယ်ပေါ့နော်ဆိုတော့အဲ့လောက်ရင်းအောင်ပေးလို့ရတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ causes the liver cells to convert glucose to glycogen အဲ့လိုမျိုးရေးထားတယ်ဆိုတော့ liver cell ကိုအဲ့လိုသွားလုပ်တယ်ဆိုတော့ glucose ကဘယ်ကရောက်လာလဲဆိုတော့အဆက်ပြတ်သွားတာပေါ့ဆိုတော့စာစာကြက်ရင်တော့သွားအဲ့လိုမျိုးလीအာဒီအဆက်မပြတ်အောင်လို့တစင်းမီတစင်းတစင်းမီတစင်းကြက်မှရမယ်เนาะဆိုတော့သူကအခုမေခွန်းဟောင်းနေလို့ဆိုရင်ဒီတိုင်းလေးပဲတစ်ခေါက်လောက်ဖတ်ပြီးတော့ပြန်ဖြေလိုက်တယ်လို့တချို့တော့မြင်တာပဲအဲ့လိုမျိုးလားနည်းနည်းပြန်စဉ်းစားပြီးတော့အဲ့လိုမျိုးငငယ်တော့အဲ့လိုမျိုးလေဒါတစ်ခါတစ်ခါပြန်စဉ်းစားကြည့်ရမျိုးလို့အဲ့လိုမျိုးမဟုတ်တော့ဘူးလားဟုတ်မဆာတစ်ခါတော့ပဲဖတ်လိုက်တော့တော့ဘာဖြစ်လဲဆိုတော့အင်းကိုဒီအဲ့ဒီစာရွက်ထင်းမှာရှိရတာတွေကတပိုင်းတစ်စာပဲကောင်းနေရောက်လာမဆာတပိုင်းစာပဲကောင်းနေရောက်လာတော့အဲ့မှာအဆက်ဆက်မမိတော့ဘဲနဲ့လေရေးတာတွေကဒီဟိုနားရောက်လိုက်ဒီနားရောက်လိုက်ဖြစ်ကုန်တာပေါ့နော်ဆိုတော့အဲ့တော့
อ่าดีซ่าก็อ่าอีดีนิวโรเจ็ตเสียรอไม่รู้ဒါပေမဲ့ဖတ်လိုက်ဖတ်ပြီးတော့ပြန်စဉ်းစားရတယ်ဟုတ်ဆိုမိကုန်းတစ်ခုကျင်းစီကိုလေငယ်တော့အဲ့လိုမျိုးပေါ့เนาะဆိုတော့အဖြေရုပ်လက်ကလေးနဲ့အုပ်ပေါ့เนาะဆိုတော့အဖြေရုပ်လက်ကလေးနဲ့အုပ်ပြီးတော့ဒီမိကုန်းကိုဖတ်ပြီးငါဘယ်လိုပြန်ဖြေမလဲဆိုတော့ပြန်စဉ်းစားနောက်ဆိုနောက်တစ်ခုလည်းဒါပေမဲ့မိကုန်းဟိုတစ်ခေါက်ဖတ်
So a little bit of my yummy. Did I make the amla? Pade pade pade, pade, now do a pade pade, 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 as when Kaume or Bala win one of the deeply, also do a winner win one to find the Zari, also do a Manyan's rally, oh, Taja Mondays with a glow no one, Manyan's radua, Teddy, also Ted like information or Ted, Ted Bualushini, then it be a toji yard, also be untold how Mamma will not help be a Teddy, also da. เปลี่ยนทุ่งเลยอินฟอร์เมชั่นทุ่งดาแม่เนี่ยอธิกูอ่ะแม่ปีมาอ้งน้องก็ไอ้อภิมันกูตัวแม่ไม่ตัวละก็กูเปลี่ยนเส้นหน้าบิโออินฟอร์เมชั่นของเนี่ยนี่เปลี่ยนทุ่งดาแม่เนี่ยที่แม่ปีอะไรเขาเพราะไอ้เรามาตัวแม่ทาร่าก็จะเป็นลูกแม่แม่กันกันอินฟอร์เมชั่นเดียวงาเปลี่ยนทุ่งยามเลยสว่าบริงอ่ะแม่ปีเลยก็ก็จะไอ้เราดีซาซาแม่เดซาไอ้เราดีมาส่วนก็ซาเจ็ดเดือดเปลี่ยวเลยมาไปยาวเนาะก็ไอ้เราดีซาเจ็ดเ
formula တွေอ่ะစเนาะဆိုတော့သင်ချ formula ဆိုဒီတိုင်းပဲကြည့်အောင်ねဆိုလို့ရှိရင်အဲ့ဒါမေ့သွားမှာပဲเนาะဆိုတော့ဒါကြည့်တယ်ငါပြန်ချယူကြည့်တယ်ပြန်ထွက်ကြည့်တယ်မားနေလားနောက်တစ်ခေါက်ပြန်ကြည့်တယ်ပြန်ထားပြန်ချယူရဲပြန်ထွက်တယ်เนาะဆိုတော့အဲ့ဒါမှာမှန်မှန်လာတာပေါ့เนาะဆိုတော့ဒီစာတွေအကုန်လုံးอ่ะโอเคဆိုတော့ခုနက uterus lining ကိစ္စเนาะဆိုတော့ uterus lining ကိစ္စဒီမှာသူက menstrual cycle နဲ့ menstruation ဘာကွာလဲဆိုရင် menstruation ဖြစ်နေတဲ့အချိန်မှာဒီပုံလေးကိုကြည့်ရင်သူက uterus lining ကပျို့ကွဲနေတဲ့အချိန်ပဲရှိရယ်เนาะဆိုတော့ဒါက break down ဖြစ်နေတာပေါ့เนาะပျို့ကွဲပျက်စီးနေတဲ့အချိန် and after that ဘာဖြစ်လာလဲဆိုရင် uterus lining ကတဖြည်းဖြည်းနဲ့ပြန်ထူလာတယ်မှာကြည့်လိုက်เนาะဆိုတော့တဖြည်းဖြည်းပြန်ထူလာတယ်ပြန်ထူလာတယ်ဆိုတော့အဲ့ဒါအကုန်ဒီပြန်ထူလာတယ်ပြန်ထူလာတဲ့အချိန်ကဘာကြောင့်လဲဆိုလို့ရှိရင် due to the estrogen ကြောင့်เนาะဆိုတော့ estrogen ကြောင့်ပြန်ထူလာတယ် grow and thicken เนาะဆိုတော့ repair grow and thicken เนาะဆိုတော့ထူလာတယ်ထူလာပြီးဘာဖြစ်လဲဆိုတော့ပြန်မပြတ်သွားဘူးခဏလေး maintain လုပ်ထားတယ် this is due to progesterone ကြောင့်เนาะဆိုတော့ progesterone ကြောင့်ခဏလေး maintain လုပ်ထားတယ် maintain လုပ်ပြီးတော့မှသူကဟိုအောင်စောင့်တာပေါ့เนาะ fertilization ကိုစောင့်တယ်ဒီချိန်မှာ fertilization များဖြစ်မလားเนาะဆိုတော့ anti zygote လေးများဖြစ်မလား embryo များဖြစ်မလားဆိုပြီးစောင့်တယ်နောက်ဆုံးမရှိတော့မရှိတော့ပါဘူးလေဆိုပြီးတော့ပြန်ပြတ်သွားတယ်เนาะဆိုတော့ပြန်ပြတ်သွားတော့အစအောင်ပြန်သွားတာပေါ့เนาะအဲ့တော့ menstrual cycle မှာဘာတွေဖြစ်တယ်လဲเนาะဆိုတော့ changes taken place during menstrual cycle ဆိုဒီပုံထဲမှာပါတဲ့ဟာအကုန်ပြောလို့ရတယ်เนาะဆိုတော့ uterus မှာဆိုရင်ပြတ်တယ်ပြန်ထူတယ် maintain လုပ်တယ် ovary မှာဆိုလို့ရှိရင် follicle လေးတွေက growth of follicle follicle လေးတွေတဖြည်းဖြည်းကြီးလာတယ်ovulation ဖြစ်တယ် corpus luteum growth ဖြစ်တယ် breakdown ဖြစ်တယ်နောက်ဆိုအဲ့တော့ဒါ menstrual cycle မှာဘာတွေဖြစ်လဲလို့ပြောရင်ဒီ0ကနေ28အထိမှာဖြစ်တဲ့ဟာတွေကုန်ကြည့်ရမယ်သူကဘယ် organ မှာဖြစ်တယ်လဲဆိုတော့သေချာဖတ်သူမေးတာဘယ် organ လဲနောက်ဆိုအဲ့တော့အခုကတချို့တို့ကသူမေးတာက r ဆိုရဲ uterus organ ကိုပဲမေးတာဖြစ်တယ်သူက uterus အကြောင်းပဲပြောရင်ရပြီ ovary အကြောင်းထည့်ပြောကြရမလို့ဟုတ်ဆိုအဲ့တော့နာဒီစာမွေးမေးခွန်းဆိုတာကြိုက်တယ်လို့ဖြစ်မှာ ovary အကြောင်းမေးလိုက်တော့အပေါ်က ovary အကြောင်းပြောရမယ်ဟုတ်ဆိုဒါက menstrual cycle အတွင်းမှာ changes in the ovary ဟုတ်ဆို ovary အတွင်းမှာဘာတွေဖြစ်လဲလို့ပြောရင် follicle တွေ grow ဖြစ်တယ်ခုနကဟိုပြောသလိုပဲovum တွေ mature ဖြစ်တယ်အဲ့လိုရေးလဲပြရတယ်ဟုတ်ဆို ovum တွေ develop ဖြစ်တယ်ဆိုတော့အဲ့ဒါရေးလိုက်ရတယ်ပြီးရင် and then ovulation ဖြစ်တယ်ပြီးရင်နောက်သူက corpus luteum growth ဖြစ်တယ် and breakdown ဟုတ်ဆိုဒါပြန်ပြစီးသွားတယ်ဒါက menstrual cycle မှာဖြစ်တဲ့ ovary မှာဖြစ်တဲ့ changes လို့မေးရတာဖြစ်ရမှာအောက်ကဟာကြတော့ menstrual cycle မှာဖြစ်တဲ့ uterus မှာဖြစ်တဲ့ changes လို့မေးရင်ဒီအစအဆုံးဖြစ်ရမှာဆိုတော့ဒီဖက်စာကိုဖွင့်ပြီးတော့ဒီမှာလဲစာစာတွေပြန်ရေးရင်ရေးထားလိုက်เนาะဆိုတော့ဒီမှာ menstruation ဆိုတာဘယ်လိုရေးရမလဲဆိုရင် breaks down เนาะဆိုတော့ uterus lining breaks down ဖြစ်တာ
lining so tu ye ata bo no so tu ye nayan lo lout tha ye ha lining lo kho ra chi ma uterus wall lo yin naw ya de no so chi niya ma lining so ra mate twa yin ni wall lo yin naw ya de no so break down phit de chi chain ma pi yin pyan thu la de growth of lining no so pyan thu la de di ma growth of lining niya ma repair lo ba ta kha de yi tha bo no so pyan pyin ne and grow no so pyan thu la de thicken phit la de pi lo ba phit le so maintain phit de no so naw song ma maintain ဖြစ်တယ် maintain ဖြစ်ပြီးမှပြန်ပြီးတော့maintain ပေါ့เนาะ maintain the uterus lining ခလေးရဖို့အတွက်ဆောင်နောက်ဆုံးမရှိတော့ဘာဖြစ်လဲဆိုတော့အဆောက်ပြန်ပြီးမှပြန်ရောက်သွားတယ် and uterus lining breaks down again ပေါ့เนาะဆိုတော့ထပ်ပြီးတော့ပြန်ပြတ်သွားတယ်ဆက်ရခလေးရဖို့ဆောင်ရင်းနဲ့မရလို့ပြတ်သွားဘူးဟုတ်တယ်ခလေးရဖို့ဆောင်နေနဲ့မရတော့ uterus lining ကပြတ်သွားတယ်ตัวทุกข์น่ะมีดาดีออกก็หาเลยมีดาเนาะส่วนที่ยูเทรสวอลเยหัวออกมีดาเมนสทรัลไซเคิลมาขึ้นได้ changes ป่ะเนาะสถากูบิไว้ล่ะโอเคเข้ามั้ยเนาะจีชินท่านถอดออกอ่ะล่ะไหนจะว่าที่จะเปลี่ยนวินล่ะมั้ยมีเป็ดตัวไอ้ตัวก็ถ้าสักจริงอ่ะเนาะสออะแล้วถ้าเมโกจริงตัวที่มาอีท่าเลยคุณน่ะပြောเลย the changes that take place in structure are during the menstrual cycle ป่ะเนาะสอคุณน่ะจะပြောได้หาเว้ยเนาะสอถ้าดีสักโลมาตัวแห่ท่าอ่ะบ่มาบ่อู the changes that take place โหเว้ยตัวตั้งมีอ่ะเว้ยเนาะสออะแล้วถ้าดีโลเมโกမျိုးဆိုရင်အမဒီတရားကိုတစ်ချက်ဖတ်ပေါ့เนาะสอဖတ်ပြီးတော့မေးခွန်းမှာတကယ်မေးတဲ့စကားလုံးလေးတွေကမသိသေးဘူးမသိဘူးဆိုရင်ငင်းလေးတားထားเนาะဆိုတော့ the changes that take place in structure are ပေါ့เนาะဆိုတော့အဲ့လိုမေးတယ် during the menstrual cycle တစ်ခုလုံးစာကိုဖြေရမှာဆိုတော့သိရမယ်เนาะဆိုတော့ cycle တစ်ခုလုံးစာဆိုတော့ day 0ကနေ day 28တောက်လျှောက်ပေါ့เนาะဆိုတော့တစ်ခုလုံးစာဆိုတော့ grow thicken maintain breakdown เนาะဆိုတော့ဒါနောက်ဆုံးတစ်ချက်ကတော့သိရင်တခါတည်းထည့်ရတာကောင်းတယ် pregnancy ဖြစ်ရင်မပြတ်တော့ဘူးเนาะဆိုတော့ဘာလို့ဆိုတော့ clear ရသွားပြီเนาะဆိုတော့ not broken if pregnant ဒီလိုဖတ်ပြီးမလုပ်မလဲဆိုရင်ငငယ်တော့ကလိုပဲအဲ့ဒါကိုစောက်ကလေးနဲ့ပြန်အုပ်เนาะဆိုတော့ဒီရောက်ကအဖြစ်ဦးလက်ကလေးနဲ့ပြန်အုပ်ပေါ့เนาะအုပ်ပြီးတော့မှပြန်ပြီးတော့ပြန်စဉ်းစားเนาะဆိုတော့ the changes that take place in structure are ဆိုရင်ဒါဖြစ်မလဲเนาะဆိုတော့ပြန်စဉ်းစားဆိုတော့အခုဒီစာမွေးအတွက်အဲ့လိုမျိုးလေးချက်ပြီးเนาะဟိုပါစစ်မယ်အာဒီ9နာရီเนาะဆိုတော့9နာရီကနေစမယ်အချိန်ကခုနကဘယ်နှမိနစ်ပါလဲဘောပြောနေနေမပြောပါဘူးPR 10 46 minutes ဆိုရပြီအမှန်50ဟုဆိုရင်56 minutes ဆိုရပြီဆိုတော့50 minutes ပေးမယ်လीအမှန်50 minutes 55 minutes ပေးမယ်ရလားတစ်နိုင်မဟုတ်เนาะ55 minutes เนาะဆိုတော့9အဲဒီအင်္ဂါနေ့ဖြေရမယ်ဟာဆိုတော့9နိုင်ရနေစဖြေမယ်ဘယ်နှပုတ်လဲရတော့ပုတ်ကအပုတ်ရေကတော့အတိအကျမရှိဘူး50ဘူးထည့်ထားမယ်50ဘူးပြအောင်ထည့်ထားမယ်ဟုတ်ချေပေးထားရဲ့ဆိုင်ရွက်တွေပါပါ expression ဆိုကြဟိုပါဟိုင်လေးအဲ့ဒီဆိုဆိုပြီးတော့မိကုန်နေစုပေးထား Yes yes အဲ့ထည့်ရမယ်မိမအဓိကရွေချက်ကအဲ့စာကိုပြန်ကြက်ပြီးတော့ပြန်ရေးစီခြင်းလို့လုပ်ပေးမှာဒီ small test လေးတွေอ่ะเนาะဆိုတော့အဲ့ဒီ editor notes လို့ရေးထားတဲ့ဟာတွေရေးပြီးလို့ရှိရင်နောက်တစ်ခုက
ဖတ်စာတို့ပြန်ဖတ်ပြီးနော်ဆိုတော့တချို့ဟာလေးတွေကကျွန်တော်ဖတ်စာတွေမှာပါပြီးမိဘဟောင်းတွေမှာသိမတွေ့ရတဲ့ဟာရှိတယ်အဲ့ဒါမျိုးကြတော့ကွာမိဘအသည့်အနေနဲ့ပါလာနိုင်တယ်နော်ဆိုတော့မိဘအသည့်အနေနဲ့ပါလာနိုင်တော့ဖတ်စာတွေဟာလေးဖတ်ပြီးနော်ဆိုတော့ဖတ်စာတွေဟာရေပြီးတော့နောက်ကွာဒီနှုတ်ဆက်ဟာရေဆိုတော့ဒီဟာပေါ့နော်ဆိုတော့ဒါလေးက Some women only have sexual intercourse at certain times of their menstrual cycle in order to avoid pregnancy. No, so that pregnancy ma phit aw mo at certain times where the galon a tacho a chain ni ma be sexual intercourse lut de lo pyo da. So ro tacho a chain ni ma be sexual intercourse lut de so ra ga da ga di khle ma lo chin lo shaung ne so re dai pwe bo no. So to avoid pregnancy so ro tu a shin pya tha de. Explain why this may not be a reliable method of birth control. No, so birth control so khle ma mwe yaw da de lu pyo da. No, so birth control a. So ba jaw this may not be a reliable method le so lu shin. The ovulation phit de a chain ne chong twa yin khle so a sha da. So ovulation ma phit de a chain a be a chain le so a ku tiaw ne tiaw chain de paw khan man lu mya aw. No, so a ra jaw da not a reliable method. So အဲ့ဒါကိုလေနောက်တစ်ခုဗာမေးလို့ရလဲဆိုရင်လေသူတို့ဒီ temperature နဲ့ပေါ့နော်ဒါကလည်းစာရွက်ရရင်စာရွက်မှာပြင်ရေးထားလိုက်နော်ဆိုတော့ဒီမှာစာရွက်လည်းမရတော့ကိုယ့်အကူစာအုပ်ထဲမှာအရင်မှတ်လိုက်ပေါ့နော်ဆိုတော့only have sexual intercourse at the starting time of menstrual cycle မှာဘလို့လောက်ကြလဲဆိုရင်နီးလန်းနေရှိရယ်နံပါတ်1ကဘာလုပ်လဲဆိုရင် body temperature ကိုတိုင်းတယ်နော်ဆိုတော့ by measuring the body temperature ပေါ့နော် body temperature ကိုတိုင်းပြီးတော့ तू က after ovulation ဆိုလို့ရှိရင် body temperature ကနည်းနည်းလေးမြင့်တက်လာတတ်တယ်เนาะဆိုတော့ဒါဒီ estimate ပေါ့เนาะဈာမမဟုတ်လေ guess လုပ်တယ်ပေါ့เนาะဆိုတော့ guess the time of ovulation နည်းနည်းမြင့်တယ်ဆိုတော့37ဆို39လောက်ပါတယ်အဲ့လောက်မဟုတ် 37 37.72 37.3 လို့အဲ့လိုမျိုးတက်လာတာကိုပြောတာနည်းနည်းလေးပဲမြင့်တာเนาะဆိုတော့အဲ့တော့ body temperature on measuring လုပ်ပြီးတော့အဲ့ time of ovulation ကိုမှန်းကြရဲเนาะဆိုတော့သူကဒီပုံမှန်ထက်နည်းနည်းလေးမွေးလာပြီဆိုလို့ရှိရင် ovulation ကဖြစ်နေရလားမသိဘူးဒါပေမဲ့အဲ့ဒီစာကြောင်းကိုပဲစဉ်းစားကြည့်လိုက် body temperature on measure လုပ်ပြီး ovulation ကိုတိုင်းတာက why this is not a reliable method ဆက်ပါဆို temperature ပြောင်းနိုင်တယ်temperature ကဘလို့အကြောင်းနေကြောင်းပြောင်းနိုင်တယ်လေအခန်းပူချိန်လို့ပါအဲ့တော့အပူရဲ့အခန်းမှာနေနည်းနည်းပူပူပါ Yes, ဟုတ်တာပေါ့နော်ဆိုတော့ဒါ the temperature can vary due to a lot of reasons နော်ဆိုတော့စရေးပြီဆိုတော့ not a reliable လို့ပြောရင်တမီးတို့ကလည်းအ ਾਇ ရပါရငင်းရမှာနော်ဆိုတော့ဒါကဒီတိုးလို့လို့မရအောင်နော်တစ်မှတ်လောက်ပေးရင်တော့တိုးလို့လို့ရတယ်ဒါပေမဲ့နှစ်မှတ်လောက်ပေးရင်အ ਾਇ ရပါရငင်းမယ်နော်ဆိုတော့ဒါ the temperature အဲ့ဒီမေးခွန်းလေးကို sample ပြောပြမယ်နော်ဆိုတော့ဒါကိုသူကအဲ့လိုရေးထားပြီနော်ဆိုတော့ဒီနီးလန်းနဲ့ ovulation ကိုမှန်းဖို့ကြိုးစားတယ်နော်ဆိုတော့ဒီ explain why this is not a reliable method အဲ့မှန်းဖို့စ조사တဲ့ဟာဘာကြောင့်မကောင်းလဲပေါ့နော်ဆိုတော့ဘာကြောင့်မကောင်းလဲဆိုရင် the temperature could may vary due to a lot of reasons body temperature လို့ရေးလိုက်မယ် reasons such as due to the the room temperature เนาะဆိုတော့ room temperature ကြောင့်လည်းပြောင်းနိုင်တယ်ဒါမှမဟုတ်လဲ due to the climate ပေါ့เนาะဆိုတော့ရာသီဥတုကြောင့်လည်းပြောင်းနိုင်တယ်ပြီးတော့ဘာကြောင့်ပြောင်းနိုင်သေးလဲ Yeah close ပူတဲ့ဝက်စာတူတူဝတ်ထားလို့ရှိရင်ဝက်စာတူတူဝတ်ထားရင်လည်းပြောင်းနိုင်သေးတယ်နောက်ထပ် temperature ပြောင်းနိုင်တဲ့အချက်ရှိတယ်လीကျတော့ခန္ဓာကိုယ်အပူချိန်ပဲအချိန်မှာလို့မြင့်တက်လာတယ်စိတ်တူရေစိတ်တူရင်တည်းဆိုင်ချားရင်ပေါ့เนาะဆိုတော့ဖျားနေလား ovulation ဖြစ်နေလားဘလို့လို့ခွဲလို့ရမယ်เนาะဆိုတော့ဒါဖျားနေရဆိုတော့ due to fever ဒါမှမဟုတ်လဲ infection ပေါ့เนาะဆိုတော့ဒါအဲ့လိုမျိုးပြောလို့ရရယ်เนาะဆိုတော့အဲ့တော့ဒီလိုမျိုးဆိုလို့ရှိရင်ဒီမှာ may vary လို့ပြောလိုက်ရင်ဒီမှာ room temperature เนาะဆိုတော့ဒါအဲ့လိုမျိုးပြောလို့ရရယ်ပြီးနောက်တစ်ခုကဒီ fever ဆိုတက်မှတ်ပေးလို့ရရပေါ့เนาะအဲ့လိုမျိုးပြောလိုက်ရင်ဒီစာကြောင်းထဲမှာ reason စအများကြီးပြပါလားဆိုတော့အဲ့လိုမျိုးပြောလို့ရရယ်เนาะဆိုတော့ဒါကြောင့်ဒီ reliable method မဟုတ်ဘူးเนาะဆိုတော့ဒါ ovulation တစ်ခုတည်းကြောင့်ပြောင်းတာမဟုတ်ဘူး body temperature ဆိုတာအဲ့လိုမျိုးပြောစီချင်တာပေါ့နော်ဆိုတော့အခုဆိုလဲဒီမှာသူကဘာပြောလဲဆိုရင်ဒီလိုမျိုး at certain times เนาะဆိုတော့သူပြောတဲ့ method ကိုသူကဘယ်လိုခေါ်လဲဆိုတော့လေabstinence လို့ခေါ်တယ် so abstinence ဆိုတာသူကမြန်မာလိုဘာသာပြန်ရက်ရှောင်တဲ့နီးလန်းကိုပြောတာเนาะဆိုတော့သူက ovulation ဖြစ်မဲ့ရက်ကိုခံမှန်းတာ
ovulation ဘယ်နေ့ဘယ်နေ့ဆိုဖြစ်တာလဲ cycle ရဲ့ဘယ်နေ့ဆိုဖြစ်တာလဲ14ရက်မြောက်ဟုတ်တယ်14ရက်နေ့စာထဲမှာတော့အဲ့လိုတင်လိုက်တာပဲဆိုတော့တချို့ရို့အာ14ရက်နေ့14ရက်နေ့ဆိုပြီးတော့ပြောတယ်ဒါပေမဲ့ကိုယ့်ရဲ့14ရက်နေ့ကဘယ်နေ့လဲမလို့ဘူးဆိုတော့ကိုယ့်ရဲ့ middle of the cycle ကဘယ်လိုဖြစ်မလဲဆိုတော့ဘယ်လိုတည်မလဲเนาะအဲ့တော့ဒါကအာဒီတစ်လနဲ့တစ်လဘလို့မှမတူနိုင်ဘူးเนาะဆိုတော့ဒါဒီ different day each month เนาะဆိုတော့ဒါပြီးတော့နောက်တစ်ခုက may vary within one month one woman တယောက်တည်းမှာကွာမတူဘူးเนาะဆိုတော့ဒီ ovulation ဖြစ်မဲ့ရက်ကဆိုတော့ဘာဖြစ်မလဲဆိုတော့အဲ့တော့ဒီ ovulation ဖြစ်တဲ့ရက်ကိုမသိနိုင်ဘူးပြီးတော့ ovulation ဖြစ်ပြီးသွားရင်တော့ဥမာ ovum က24နိုင်ပဲအသက်ရှင်တယ်လို့ပြောပြီးမယ် sperm ကကြတော့ two to three days เนาะဆိုတော့နှစ်ရက်သုံးရက်လောက်အသက်ရှင်တာဆိုတဲ့အခါကျတော့သူကovulation ဖြစ်တဲ့ရက်တရက်ကိုတော့ရှောင်လိုက်တယ်ပြီးတော့နောက်တရက်မှာ sexual intercourse လုပ်တိုင်းနေဆိုရင်ခလေးရနိုင်ကြီးကပြန်ရှိသွားပြန်အောင်။ဘာကြောင့်လဲဆိုတော့ sperm ကရှိနေတာ哦။ဆိုတော့ sperm ကရှိနေတော့အဲဒီနေ့ရက်၃ရက်ပေါ့နော်။ sperm ကနေ့ရက်၃ရက်အသက်ရှင်နေတဲ့ခါကြတော့ So describe the role of ovum ကတရက်ပဲဟောဖြစ်တာလား။ဟုတ်တယ် ovum ကတရက်ပဲဖြစ်တာ။တရက်ဆိုတော့ဘလို့ovary ya ovum ထွက်ပြီးအဲ့မှာတရက်ပဲပေါ့ sperm နဲ့မတွေ့လို့ရှင်သူဟာတည်သွားတယ်ဟုတ်တယ် sperm နဲ့မတွေ့တည်သွားတယ် cell ကပြတ်စည်းသွားတယ်လို့ပြောတာပေါ့နော် cell ကြီးပေါက် cell ပြတ်စည်းသွားတယ်အဲ့ခုနကလေးသုံးလို့ရတာချက်ပြတ်တည်သွားတယ် breakdown ကရတယ် breakdown ရတယ်နော်ဆိုတော့ ovum breakdown ပေါ့နော် ovum ပြတ်စည်းသွားတယ်ဆိုတော့ဒီမှာ14เนาะဆိုတော့14မှာ ovulation ဖြစ်တယ်လို့သဘောထားလိုက်เนาะဆိုတော့ तू ကတော့မှတ်ထားတာပေါ့เนาะငါကတော့14ရက်နေ့ဆို ovulation ဖြစ်တော့မှာဒါဆိုရင်12ရက်နေ့လောက်မှာ sexual intercourse တော့ရမှာပါလို့ तू ကအဲ့လိုတွေးလိုက်ပြီเนาะဆိုတော့ရမယ်ဆိုတော့12ရက်နေ့မှာ sexual intercourse လုပ်လိုက်ရင် sperm ကဘယ်နေ့ရက်အသက်ရှင်တာလဲဆိုတော့အခုဒီမှာရေးတယ်လို့ two to three days အသက်ရှင်တယ်ဆိုတော့13ရက်နေ့လဲ sperm ကမသေးသေးဘူး14ရက်နေ့ရော sperm ကမသေးသေးဘူးဆိုတော့7ရက်နေ့မှာ sexual intercourse လုပ်ခဲ့တာ14ရက်နေ့အထိ sperm ကရှိနေတော့မယ်အဲ့ချိန်မှာ ovum ကဘုံဆိုပြီးတော့ထွက်လာတယ်ဆိုတော့ sperm နဲ့ ovum နဲ့တွေ့ကြလိမ့်ပြီပေါ့နားလည်လားဟုတ်နော်ဆိုတော့အဲ့လိုမျိုးဖြစ်သွားနိုင်တယ်နော်ဆိုတော့အဲ့တော့ तू ကရက်တော်ရှောင်လိုက်တာပဲ तू ရှောင်တာကနီးနေတာပေါ့နော် तू ovulation ရက်နဲ့နီးနေတာဒါပေမဲ့နီးလားမနီးလားလဲ तू သိတာမဟုတ်ဘူးနော်ဆိုတော့ဘာလို့ဆိုမြင်မှမမြင်ရတာ light ထဲမှာ ovulation ကမြင်မှမမြင်ရတာဆိုတော့ရက်ရှောင်တဲ့နီးလဲ not a reliable method နော်ဆိုတော့အဲ့ဒါကဒီ तू ကဒီ तू ရေးထားတဲ့စာကြောင်းပေါ့နော်ဆိုတော့စာကြောင်းကအဲ့ဒီရက်ရှောင်တဲ့ method ကိုပြောတာတို့ဒီလိုမျိုးတွေလောက်ကြတယ်နော်ဆိုတော့ဘာကြောင့်လဲဆိုတော့ဒီနိုင်ငံခြားကသူတွေဆိုပိုရောင်းဒီလိုနီးလန်းတွေတုံးသေးတယ်နော်ဆိုတော့အဲ့ဒါကြောင့်တို့ကဒီ reproductive health လို့ခေါ်တာပေါ့နော်ဒီမျိုးပွားခြင်းနဲ့သက်ဆိုင်တဲ့ဟာဆိုတော့တို့ခဏခဏပြောရတယ်ဒီမြန်မာနိုင်ငံမှာလည်းတချို့တွေလို့လုပ်တယ်ဘာကြောင့်လဲဆိုတော့တားဆီးတွေပါလေမတုံးကျင်လေဆိုတော့ဒီဆေးတောက်အောင်မှာတော့ဘာလို့ကကြတော့ဝစီရယ်ရူပေါ်စီရယ်အဲ့လိုမျိုးမျိုးရှိရအောင်နော်ဆိုတော့ပြီးတော့အဲ့အဲ့ခါကျတော့ဒီလိုမျိုးနီးလန်းတွေအလွယ်သုံးတယ် but this is not a reliable method နော်ဆိုတော့ကလေးအလွယ်တူရသွားနိုင်တယ်ဆိုတော့ 2D เนาะဆိုတော့ 2D อ่ะ describe the role of estrogen at puberty ဆိုတော့ puberty မှာဘာလုပ်ပေးလဲဆိုတော့ဒါခုနကတကယ်လို့ပြောတယ်puberty မှာလုပ်ပေးတယ်ဆိုတာကဘာ characteristic ကိုလုပ်ပေးရလဲ primary sexual characteristic လား secondary sexual characteristics လား secondary เนาะဆိုတော့အဲ့တော့ secondary အကြောင်းအရာတွေကိုရေးရမှာပေါ့เนาะတန်းစီပြီးတော့ဆိုတော့describe လို့ပြောတော့ secondary လောက်ပဲပြောလိုက်လို့မရဘူးเนาะဆိုတော့အဲ့တော့ဒါရှည်ရှည်လေးပြောပေါ့เนาะဆိုတော့ဒါကသူအမှတ်ဘလောက်ပေးမလဲဆိုရယ်ပုံမှာကြည့်ဦးမှာ3မှတ်ပေးမလား3မှတ်ပေးမယ်ဆိုရင်3ချက်လောက်တော့အနည်းဆုံးပါအောင်ရှင်းရမယ်เนาะဆိုတော့ဒါခုနကပြောတဲ့ secondary sexual characteristic တွေပဲဆိုတော့ဒါ male reproductive organ เนาะဆိုတော့အဲ့တော့ label 2အောင် ABC ကို label 2ပါတယ်ဆိုတော့ A ကဘာဖြစ်မလဲ urethra ဟုတ်တယ် urethra ပြရအောင် standard standard C ရ testis testis ဟုတ်တယ် testis ဆိုတော့ဒီမှာ destructor ဆိုရဲ epididymis ဆိုရာယူရေးလဲအမှန်ပေးရလို့ပြောရတယ်ဒါပေမဲ့စာအုပ်ထဲမှာတော့ epididymis ကိုထည့်မတင်ထားပါဘူးเนาะဆိုတော့ testis လို့ပဲပြောပါSo a couple want to control their fertility. No, so fertility so is a glow thing. Fertilization look
So fertilization လုပ်တာထက်ဆိုင်မျိုးပွားတယ်လို့ပြောတာเนาะဆိုတော့ fertility ဆိုတာမျိုးပွားတယ်ပေါ့เนาะဆိုတော့အဲ့တော့သူရဲ့မျိုးပွားခြင်းကိုသူက control လုပ်ခြင်းတယ်လို့ပြောတာเนาะဆိုတော့အဲ့တော့ဒီစကလုံးက diet ဘာသာပြန်ရောတမျိုးဖြစ်နေတာပေါ့เนาะသူရဲ့မျိုးပွားခြင်းကို control လုပ်ခြင်းတယ်ဆိုတော့အတိတ်ပဲ claim လုပ်ခြင်းကိုပြောချင်တာเนาะဆိုတော့ control တွေက fertility ဆိုတော့အတိတ်ပဲ claim မလုပ်ခြင်းကိုဆိုတော့ claim မလုပ်ခြင်းတော့ဘာလုပ်လဲဆိုရင် the man has an operation to get to be เนาะสอจุบีโอဖြတ်มาเลยสอจุบีอ่ะบาอีเลยสอยินคุณน่ะเจอลิเบิลทูเกอร์สแปมแดสแปมแดကိုဖြတ်มาเนาะสอ तू อ่ะออเปอเรชั่นတစ်ခုလုံးมาဒါတွေอ่ะအဲ့လိုပေပါ2တွေမှာမေးတတ်တယ်မေးပွန်းတယ်ပေါ့เนาะဆိုတော့စာအုပ်ထဲမှာဓာတ်ရိုက်မပါတဲ့ဟာတွေဆိုတော့လိုက်စဉ်းစားมาဟမ်အဲ့ခွဲပြီးဖြတ်มาလားဟုတ်ဘူးစแปมแดကဘယ်မှာရှိရလဲဒီပုံရကြည့်အဲ B ဘယ်ကနေစတာလဲဘယ်ကနေစတာလဲTestis ကနေစတာ Testis ကဘယ်မှာရှိရလဲ byte ထဲမှာရှိရလား byte ပြင်မှာရှိရလား byte ပြင်မှာရှိရာနော်ဆိုတော့ byte ပြင်မှာရှိရဆိုတော့ तू อ่ะအဲ့ byte ပြင်မှာရှိဒီနားလောက်လीဒီနားလောက်အရေးပြားလေးကိုလှီးချလိုက်လို့ရတယ်အခုဒီချက်အနည်းဆက်ထောက်ထားရနေရလीအာဒီ scroll ရဲ့ scroll ရဲ့အရင်းကိုပါပေါ့နော်ဟုတ်တယ် byte ခွဲကြရမလို့အဲ့ scroll ရဲ့ပါမှာချက်ဟမ်ခွေးရင်မှာဆိုရင်ခွေးတင်လိုက်တယ်လीအဲ့ဒါဟုတ်တယ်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 ခွေးရီမှာလောက်တူလို့ပဲเนาะဆိုတာဒါသူတို့လည်းဒီခလေးမြအောင်လောက်တူလို့ပဲလူတွေလည်းလိုပဲလောက်ခံရတာပဲတူတူပဲဆိုတော့အဲ့ဒီအရင်ပြားလေးကိုဖြတ်တယ်ဖြတ်ပြီးတော့ဒီမှာရှိရဲ့အခုဒီချက်ဒီနေရာအခုအနီးဆက်ပထမထောက်ထားနေရပါတော့เนาะအဲ့နေရာကိုဖြတ်ချတယ်ဖြတ်ချပြီးတော့မှအထဲကိုဝင်တယ်ဒီကိုရောက်တယ်เนาะဆိုတော့ဒီကိုရောက်ပြီးတော့အဲ့ဟာလေးက sperm duct လीအဲ့တော့ sperm duct ကိုကတ်ကြီးနဲ့ညှက်တယ်ခြီးလိုက်တယ်ဒါဆိုပြတ်သွားတာပေါ့ပြတ်သွားရင် sperm duct ကဘာလုပ်ပေးရလဲ sperm duct was sperm ထုတ်ကြလား mouse တစ်ဆင့်ပို့ပေးရအာဘသူကနေဘသူ့ကိုပို့ပေးရလဲဘယ်ကနေဘယ်ကိုပို့ပေးရလဲကနေ testis ကနေအာဒီအပြင်ဘက်ကိုပို့ပေးရပါတော့ဆိုတော့ तू ကဘယ်ကနေဘယ်ကိုတည်သွားလဲဆို from the testis ကနေတက်တယ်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 ဘယ်မှာဆုံးသွားရလဲဒါပါကြောင်းလေဒါပါကြောင်းခုန label ထိုးထားတယ် urethra ဆိုတော့ urethra မှာဆုံးသွားဟုတ်တယ် sperm duct ဆိုတာက sperm ကို transport လုပ်တယ် from the testis to the urethra ဆိုတော့ urethra ကို transport လုပ်တာဆိုတော့အခုသူပြတ်သွားတော့ဘာဖြစ်လဲဆိုတော့ urethra ကို sperm စီမရောက်တော့လေ sperm စီမရောက်ဘူးဆိုတော့ urethra ကနေမှာ sperm ကထွက်ပြီးတော့အာဒီ sexual intercourse လုပ်ရင် female စီကိုရောက်သွားမှာဆိုတော့အခုအဲ့ကို sperm စီမပါတော့ဘူးဆိုတော့ကလေးရရအောင်လားမရတော့နော်ဆိုတော့ခလေးမရတော့ဘာဖြစ်လဲဆိုတော့ခုနပြောတဲ့သူလုပ်ချင်တဲ့ control fertility ဆိုတာပြီးသွားတာပေါ့နော်ဆိုတော့ဒါမျိုးပွားခြင်း control လုပ်တဲ့ဟာပြီးသွားတယ်ဆိုတော့အဲ့ဒီမှာ तू ကဘာဆက်မေးလို့ရလဲဆိုရင်လေဒီလိုလုံးလိုက်လို့ဒီစီမံလည်းမထွက်တော့ဘူးလို့ပြောရင်မှန်လားမလားဒီနေရာကိုချီချလိုက်လို့စီမံမထွက်တော့ဘူးလို့ပြောရင်မှန်လားမလားစီမံဆိုတာဘယ်ကထွက်တာ seminal vesicle နဲ့ prostate gland နဲ့seminal vesicle နဲ့ prostate gland ကိုထိခိုက်ခြင်းရှိလားဒီဒုညာကိုဖြတ်လိုက်တာမရှိဘူးเนาะသူကအပေါ်မှာနေတာဒီမှာ seminal vesicle ဆိုတာဒီနားလေးမှာ prostate gland ဆိုတာဒီနားလေးမှာဘာမှမထိခိုက်ဘူးဆိုတော့သူကမယုံမယ်ဒီ sexual intercourse လုပ်တဲ့နေရာမှာလည်းထိခိုက်သွားမယ်ဆိုတော့အဲ့လိုမျိုးဆိုရင်เนาะဖြစ်နိုင်လားဖြစ်နိုင်ဇူးစားတမီးဖြစ်နိုင်တယ်လို့ပြောလားကောင်းကြီးတော့ဟုတ်ကျေနပ်ပြီ။ So, the sexual intercourse လုပ်ရင်လေအကြီးကကသူကဘာပဲလိုတာလဲဆိုတော့ဒီ penis account တိုင်းရှိဖို့လိုတာပေါ့နော်။ဆိုတော့ penis account တိုင်းရှိဖို့ရယ်ပြီးတော့နောက်တစ်ခုကခုနကပြောတဲ့စီမံရှိဖို့ရယ်လိုတာ။ဆိုတော့ तू အခုဒီနားလေးမှာဖြတ်လိုက်တာဒီကသူ့ကိုထိသွားလား။ထိပါဘူး။ teacher ပြောတာဒါဆို fertilization အတွက်မဟုတ်ဘူး။ uterine sexual intercourse တသက်အတွက်ပဲ။ဟုတ်တယ် sexual intercourse တသက်ကိုပြောတာ။နော် sexual intercourse တသက်ထိသွားလားဆိုတော့မထိဘူးဆိုတော့ဘာကြောင့်လဲဆိုတော့ sexual intercourse ဆိုတာတော့ဖြစ်ဖို့ဆိုတာ sexual drive လို့ပဲဆိုတော့ sexual drive ပေါ့နော်ဒီလိင်ကိုစိတ်ဝင်စားတာပေါ့နော်ဆိုတော့ तू ကဒီယောက်ျားဆိုမိန်းမကိုစိတ်ဝင်စားတာမိန်းမဆိုယောက်ျားကိုစိတ်ဝင်စားတာအဲ့ဒီ sexual drive လို့ပဲအဲ့ဒီ sexual drive ကိုပေးတဲ့ hormone ကဘယ်ကထုတ်လဲယောက်ျားလေးဆိုဘယ်ကထုတ်လဲမိန်းကလေးဆိုဘယ်ကထုတ်လဲ testis ယောက်ျားလေးဆို testis ကထုတ်တယ်ဆိုတော့အခုဒီမှာ sperm duct ကိုဖြတ်လိုက်တာ testis ကိုထိ
ไม่ทิ้งเลยเนาะสาวไม่ทิ้งเลยเนาะอะคู่หลุมမျိုး sperm tag ကိုဖြတ်တဲ့နီးလန်းကသူ့ရဲ့ဒီ sexual life လို့ပြောရမှာပေါ့เนาะ sexual life ကိုလုံးဝအထိခိုက်ခြင်းမရှိဘူးဆိုတော့ဘာကိုပဲ control လုပ်လိုက်တာလဲဆိုရင် fertility ကိုပဲ control လုပ်လိုက်တာခလေးမရအောင်လို့ပဲ control လုပ်လိုက်တာဆိုတော့အဲ့တော့ဒါအဲ့လိုမျိုးမျိုးလဲမေးခြင်းမေးလို့ရတယ်ဒါကြောင့်လို့ဆိုတော့သူတို့ အနောက်ထပ်ဖတ်စာအုပ်တုံးမှာဆိုအဲ့ဒါကြီးအကုန်လုံးရှင်းပြထားတာပေါ့เนาะဒါပေမဲ့ဒီကအက်ဒစ်ဆိုတော့မလူအဲ့လိုရှင်းမထည့်ထားတာဒါပေမဲ့လည်းမပြောတတ်ဘူးသူကမိကွန်းအနှစ်တိုင်းအဆန်းသက်တာဆိုတော့လေအခုဒါအဓိကအဲ့ဒါကိုချက်ထားဖို့ရစာစဉ်းစားတဲ့နီလန်ကိုမှတ်ထားဖို့ပြောစစ်ချင်တာဆိုတော့စဉ်းစားတဲ့နီလန်ဆိုရင် sexual life အတွက်အရေးကြီးတာကဆက်ဟော်မုန်းเนาะဆိုတော့အဲ့တော့ဆက်ဟော်မုန်းရေပြီးတော့နောက်ထပ်ကတကယ် organ တွေပေါ့เนาะဆိုတော့တကယ် organ ဆို sexual life အတွက်ကယောက်ျားဆိုပီနစ်မိန်းကလေးဆိုပကြိုင်တာเนาะဆိုတော့အဲ့တော့အဲ့ဒါကိုအကောင့်တိုင်းရှင်းနေပြီးတွေ့ sex hormone အကောင့်တိုင်းထွက်နေပြီးတွေ့ sexual life ကိုမထိခိုက်ဘူး အခုလို့မျိုး sperm tag ကိုဖျက်လိုက်တာကခလေးမရဖို့အတွက်ကိုပဲသူကဒီ control လုပ်လိုက်တာเนาะဆိုတော့ဒါသူ control fertility ပေါ့ ဆိုတော့ဒါကိုသူရေးထားတယ်เนาะဆိုတော့ဘာကြောင့်ဒီ operation ကိုလုပ်တာလဲเนาะဆိုတော့ explain how this operation would prevent his partner partner from becoming pregnant เนาะဆိုတော့အဲ့တော့ဘာဖြစ်လဲဆိုတော့ sperm မထွက်တော့ဘူးလीเนาะဆိုတော့ prevent sperm from leaving the penis so that no fertilization will occur เนาะဆိုတော့ဒါကြောင့် prevent လုပ်ပြီးသားဖြစ်သွားတယ် so the woman could also have an operation to get her ovulates to prevent pregnancy suggest why the operation to get to be in males is much more common than the operation to get the ovulates in females so yeah ဒီ ယောက်ျား နဲ့ မိန်းမ မှာ ဆို ရင် ਨੇ ယောက်ျား လေး မှာ အဲ့ tube ကို ဖြတ် တာ ပို့ ပြီးတော့ common ဖြစ် တယ် ပေါ့ နော် why suggest why so ဘာ ကြောင့် လဲ ဆို ရင် ovulate က ဘယ် မှာ နေရ လဲ python python နော်ဆိုတော့ဘိုက်ထဲမှာတချို့ပြောထားတာဆိုရင် bladder ရဲ့အနောက်မှာနေရာနော်ဆိုတော့ bladder နော်ဆိုတော့ bladder ရဲ့အနောက် rectum ရဲ့အရှိတ်မှာနေရာဆိုတော့ဘာဖြစ်လဲဆိုတော့ဒီဘိုက်ခွဲပြီးတော့မှသူကဖြတ်လို့ရတာနော်ဆိုတော့အဲ့တော့သူကပိုပြီးအန်တီရဲ့များတာပေါ့နော်ဆိုတော့ sperm tag ကအပြန်နေဖြတ်လို့ရတယ်ဆိုတော့သူကဒီ sperm tag get through the scrotum which is outside of the body while the ovulates are inside the body so getting sperm tag is safer and possible to reverse no so toa apin bat ma chi yo alwe de ku twet alwe de ku le pyan chi lai le ya no so reverse so le de ya a chaung toa a da o lou ja da de so structure c produce a hormone name this hormone and describe its function so structure c ya da khona byo de testis bo no so testis so testosterone ye name yo byo and describe its function so tu ye alou de yo byo bo no so testosterone ya ဘာလောက်တာလဲဆိုတော့ तू อ่ะ sperm production တွေလုတ်ခိုင်းနေပြီးတော့နောက်တော့ secondary sexual characteristics နဲ့ sex drive တွေလုတ်ပြီးတာပေါ့နော်ဆိုတော့အဲ့ဒါကြီးဖြစ်စီရယ်ဆိုတော့ဒါလေးကိုဒီ fill in the blank လောက်အောင်မှာပေါ့နော်ဆိုတော့ fill in the blank ဆိုတော့ဒါလေးခဏလေးစဉ်းစားထားဘယ်နှမိနစ်ဆိုရမလဲဒီဟာစဉ်းစားဖို့အတွက်ဟာ ਉਹ တော့ဘယ်နှမတ်ပေးရမလဲငါမနဲ့လောက်ပြင်မယ်เนาะဆိုတော့ဒါလေးခဏစဉ်းစားထား
So ya bla. So tiao tu khu pyo chin me no. So su su sa tamia pyo ba au. Ya ba phet me kwat la. Kamis. Kamis. So nu nu tha tamia pyo ba au. Sperms. Sperms. So min nya nu wa pyo ba au. Oven. Oven. Mình là số liệu chứ, rồi nào tao học nào tao cứ làm cho bảo, bảo phụ, rồi mình nhận đúng tiền tao bây giờ rồi, mình nhận đúng tiền rồi, chứ tao bây giờ à bảo mà tiêu được thằng kia chứ, ô quan tiêu được đâu, quan tiêu được đâu bảo, sao mình nhận đúng tiền bảo, tao mới tiêu chứ. Mình đi vài lần cho mình. Qua thiếu là. Ở đây thiếu, nó sẽ powerful thiếu, đảm bảo một vài chân làm được điều này vậy. Cho chỗ tâm nhạc cho vào ông thạc đi. Meiosis. Meiosis. Cho miếng tác hàm cho vào ông thì hạ cám. Testis. Testis, hậu đề. Cho chi chân tâm nhạc cho vào ông thạc đi. Urethra. So call the urethra into the female body and then through the surface and then into the will dana phone qua ba chim le oviduct so ma phi dance yi bi thai so alu myo le le me dat de alu me lai no nan ne lwe lu ang pyo lo ya bo no da mae tu a alu phi ya da so di yak ma ba ma ro sin sa sia ma ba u alu phi thai da bo So the diagram shows a human sperm cell. No, so that sperm cell is that. How many chromosomes are there in the nucleus? No, so nucleus is what we call it. So that is what we call it. 23 nucleus. Hello, my name is Lily. How many sex chromosomes are there in the nucleus? No, so hello, my name is 46. 23. Sex chromosome. Two. Oh. One, no. Jala. Yeah, it's a crab. One chromosome, two chromatic. Sadama. Okay, one chromosome, two chromatic. Damage, one chromatic paper. Pardon, so don't wear paper. Use this guy. No? So don't wear paper. Don't wear good matter. Oh, my artist ring, do the alma, sex chromosome, not cool body. Those are for my artist ring. Naku bae, a ku set di gamizi, spam si egg dia, do wabe ba, also do wabe ba to the doa, says chromosome like the ku bae ba. And I'm milu ya, no? So dina tonga set him alam di mita. Only beer a bagali, the chair one name gown only, di natonga set him legal ma fee, or dimita chita, or chit wajai. So, giant wa pammy, actually. I'm a bad, I don't mean that. แต่ดูยังเปล่าป่ะไม่ใช่ป่ะไม่ได้ดิพี่รอพี่อ๋อเฮ้ยโหตัวไอ้สาวเนี่ยดิไอ้สาวเนี่ยเลยที่จ่ายมาพี่ค่ะเนาะสอดาตามน้ําเนี่ยแจ่เราไปเนาะสอดีไอ้รอพี่ที่ผู้ตะนิงก็เลยสอตะนิงล่ะฉิงอ่ะไปเลยเนาะสอดาไอ้งานนี้ตัวพี่ค่ะพี่ไอ้งานนี้จ่ายไอ้สาวดิชูตัวมั้ยเนาะสอดูตัวไปแล้วไอ้มามากกว่าอ่ะมันฉิบเนี่ยแต่ตะยั่วลงเอาดิเนี่ยปุ๊ดดิป่ะเนาะเต็มมีตาปุ๊ดดิ เตะลงมาโอ้ตีได้ปุ๊ดดิป่ะเนาะเต็มมีตาปุ๊ดดิโอเคลุยาล่ะเนี่ยล่ะเลยเนเน่ไลฟ์แพทจิไล่ป่ะเนาะสอไลฟ์แพทจิดิแล้วพี่เสร็จไม่ผิดตัดๆปุ๊ดทาเกไล่มั้ยหุบป่ะพี่สอแค่นั้นเองเนาะสอบ่แม่นเลยสุเปลี่ยนแค่คันมาสุลุ So 5B, no? So 5B are respiration takes place in the middle of the sperm cell. Explain why respiration is important to a sperm cell. No, so arao da kuna le mi bi daw ba. So energy thau pho swimming lo pho bo no. Di flash card ma ba le ha be. So di yau ga ha le ya jaw a sample of semen contains 40 million sperm cells. Only 60% of these sperm cells are capable of swimming. No, so tua di semen ne ma so lo shin ye 40 million lo thi ba da. Ai the ya ma only 60% ga be. Swimming load at this way, they be the swimming load at the conabure fertilization pinna swimming maloda de spam cell fertilization pinna nala.
loaded the cell. Loaded the cell. No, so error da ga loaded the cell ga ma fertilization ဖြစ်နိုင်တာဆိုတော့ကလေးရနိုင်တာကို fertility လို့ခေါ်ရယ်เนาะဆိုတော့အဲ့ဒီကလေးရနိုင်တာကို fertility မရနိုင်တာကို infertility လို့ခေါ်ရယ်ဆိုတော့အခုမှ तू က 60% ကပဲအာဒီ swimming လုပ်နိုင်တယ်ဆိုတဲ့အတိတ်ပဲ तू မှာ fertile ဖြစ်ဖို့ပေါ့เนาะကလေးရနိုင်ဖို့ chance က 60% ရှိတယ်လို့ပြောတာแล้วสอตูทุ้งไล่ได้สเปรมเนี่ยมาเนาะสอตัวตูอินฟาดาวขึ้นปูอ่ะ still 40% chance ชีดีดิมาတော့ตูอะไรတော့မမေးဘူးเนาะဒါမဲ့အာဒီမေးကိုနားလေသဘောပေါအောင်ဒါရှင်းပြတာเนาะဆို 60% ဆိုတော့တော့ဘာကိုဆိုလိုထားရလဲဆိုတာဆိုတော့ဒီမာတော့ဘာပဲလောက်ထိုင်လဲဆိုတော့ calculate ပဲလောက်ခိုင်းတာเนาะဆိုတော့အဲ့တော့ semen sample မှာตัว40 million ပါတယ်ဆိုတော့ 40 million ရဲ့ 60% ဆိုတော့အာတွက်လိုက်တာဗောเนาะဆိုတော့ဒါက 24 million sperms အဲ့ဘယ်လိုတွက်ရမလဲဒီလား40 million ရဲ့ 60% ဆိုတာတနည်းသူရောဒီလားတရားမှာ40 60မှာဆိုဘယ်လောက်လဲတရားမှာ40 60မှာဘယ်လောက်လဲဆိုတော့အဲ့လိုပဲတွက်လိုက်အောင်ပဲဆိုတော့ဒီမှာ show your working လို့ပါတယ်เนาะဆိုတော့ဒါလေးရောလွယ်လွယ်လေးဆိုပြီးတော့ထည့်ထားလိုက်တော့ဆက် show your working ဆိုတော့တရားမှာ40 60မှာဆိုဘယ်လောက်ဘယ်လောက်ဆိုပြီးဟိုဟာသုံးချက်တည်းနဲ့တွက်လိုက်တက်ပြရတယ်เนาะတော်ပြာမှာเนาะဆိုတော့တရားမှာဆိုဒီဘက်မှာ 40 million sperm ဆိုကြီးပေါ့เนาะဆိုတော့ဒီမှာ unit ကြီးပေါ့ဆိုတော့ဒါ60ဆိုဘယ်လောက်လဲအဲလိုမျိုးဆိုရင် 40 OC အဲเนาะဆိုတော့ဒါအာမြောက်ရမှာ60နဲ့မြောက်ပေါ့เนาะ60နဲ့မြောက်အောက်ကတရားနဲ့စာအဲ့လိုတွက်လိုက်ရတယ်เนาะဆိုတော့ 24 million sperm ကြာပြီဆိုတော့ဒီဟာကခုနပြောတဲ့ infertile ကိစ္စကိုပဲသူကဆက်ပြောတာ။ဆိုတော့ salmon are infertile because they do not produce enough sperm cells or the sperm cells they produce are not good swimmers. ဆိုတော့ဒါခုနတစ်ချက်ပြောသွားတဲ့စကားလုံးပဲ။ sperm cell နည်းတာလား။ဒါမှမဟုတ်ရင် sperm cell ကထွက်တော့ထွက်တယ်။ဒါပေမဲ့ swimming မလုပ်နိုင်တာလား။ဒါဆိုရင် infertile ဖြစ်မှာပဲလေ။ There is a test that can be used to find out if a man is infertile. ဆိုတော့အဲ့တော့ဒါကဒီ infertile ဖြစ်သလားမဖြစ်ဘူးလားဆိုတာကိုစမ်းသပ်ကြည့်လို့ရတဲ့ test ရှိတယ်။Semen is added to a solution in a test tube. The test tube is then sealed. No, so error. What do I do? Any test, bro. No, so the test group blue long mala. So you just use semen to use blue long. So you open it to like me. So the solution stays purple if oxygen is present and changes to pink if oxygen is absent. The diagram shows how the test worked. No, so error. Oxygen, she. Bubble ဖြစ်နေမယ်တဲ့။နောက်ဆိုအောက်ဆီဂျင်မရှိတော့ဘူးဆိုလို့ရှိရင် pink color ဖြစ်သွားမယ်တဲ့။ဆိုတော့အဲ့လိုဆန်းနေ။ဆိုတော့ဘာကြောင့်ဒီလိုဆန်းတာလဲ။ကျင်းတင်ပေါင်းမိမှာနော်။ဘာကြောင့်အောက်ဆီဂျင်ရှိရင်အာဟိုဟာဖြစ်တယ်။အောက်ဆီဂျင်မရှိရင်ဘာအရာဖြစ်လဲဆိုတော့အောက်ဆီဂျင်ကိုဘာလို့ဆန်းတာလဲ။ sperm နဲ့အောက်ဆီဂျင်ကဘယ်လိုပတ်သက်လို့လဲ။ Respiration ရော။ Carbon dioxide ထုတ်ပြန်။အောက်ဆီဂျင်က user ဖြစ်တော့။အောက်ဆီဂျင်မရှိတဲ့ဟုတ်ကဲ့တော့အောက်ဆီဂျင်ကို user ဖြစ်ဖို့ဟုတ်တယ်တော့အောက်ဆီဂျင်ကိုသုံးပြီးတော့ respiration လုပ်တယ် energy ထုတ်တယ် sperm တွေကအဲ့လိုလုပ်တယ်ဆိုတော့အာဒီအောက်ဆီဂျင်များများသုံးတယ်ဆိုရဲအတိတ်ပဲအာအထဲမှာ sperm တွေကများတာလားနည်းတာလားများတာအောက်ဆီဂျင်များများသုံးတယ်ဆိုရဲအတိတ်ပဲအာဒီ semen ထဲမှာ sperm တွေအများကြီးပါတယ်လို့ပြောချင်တာဆိုတော့ဒီ test ကဘာကိုရေးတွက်တာလဲဆိုရင်swimming လုံးနိုင်တာကိုရေးထွက်တာလား number of sperms ဘယ်လောက်ပါလဲဆိုတာကိုအာ test လုပ်တာလားဒီဟာကျွန်တော်ခုပြောထားတယ်လေ infertility ကနှစ်ခုဖြစ်နိုင်တယ်တဲ့ not enough sperm cells ကြောင့်လည်းဖြစ်နိုင်တယ် not good swimmers ကြောင့်လည်းဖြစ်နိုင်တယ်အခုသူစမ်းတဲ့ test ကဘယ်ဟာကိုစမ်းထားရလဲအပေါ်ဟာကိုစမ်းထားလားအောက်ကဟာကိုစမ်းထားလား number ကိုစမ်းထားတာဒါကိုသိလားအဲ့လိုမျိုးဖြစ်နေတယ်ကိုယ်စံမှာ people ဆို respiration တော့ oxygen နဲ့ပို့တော့မှာထင်တယ်။ Yes. တော့ဆိုအဲ့လိုမျိုးပြောလိုက်ရတာပေါ့နော်။တော့ဆိုအဲ့လိုမျိုးလည်းပြန်ရင်းလည်းညင်းလိုက်ပေါ့နောက်ခုလုံးလည်းဖြစ်နေတာပေါ့နော်။ဟုတ်ပါပြီ။တော့ဆိုအဲ့တော့ဒါကတော့ detail opinion ကတော့ဒါက numbers ကိုပို့ပြရလို့ထင်တယ်။တော့ဆိုဒီဘာလို့လဲဆိုတော့ဒီထဲမှာ swimming လုပ်ဖို့ကနေရာရမ်းနေတာ哦။တော့ဆို swimming ကနေရာအနေရမ်းနေတော့
အဲ့လောက်ထိတော့ swimming movement မလာဘူးလို့ထင်တယ် အကောင်များများအကောင်ကြီးတော့ကိုပို့ပြလိုက်တယ်နော်ဆိုတော့ you a man used this test and the solution remained purple and what does this suggest about the man sperm no so sperm ကို ba pya le so khuna byaw thu be oxygen thong la ma thong la so ao pya no so oxygen ma thong so yin not respiring no so respiring ma lou bu so yin because of few sperms in the semen no so semen ne ma sperm se ne lu bo no so a lo da ga ro number ko be through answer key ye ma le the tha de da ba tami byaw thu lo myo le chit daw phin nai ma de no so da na khu long ye chin le yi lai bo no so few sperms fewer sperms and they are not also swim very well bo no so they cha le swim lou ni အဲ့လိုမျိုးပြောလိုက်လည်းရတယ်။ဒါပေမဲ့ number လေးတော့ပေါင်ထည်နော်ဆိုတော့ sperm sink နေနေတယ်ဆိုတော့ပြတာပေါ့နော်ခုနကဒီဇူးဇူးဆန်ပြောသူမျိုးကာဗွန်ဒိုင်အောက်ဆိုက်တွေထွက်တာ နေတာကြောင့်ကာဗွန်ဒိုင်အောက်ဆိုက်ထွက်တာ များတာကြောင့်ပေါ့ပေါ့ဒီ pink နေပြောင်းနေအထိရေးနိုင်လည်းရတယ်နော်ဆိုတော့ဒါကဒီကာဗွန်ဒိုင်အောက်ဆိုက် နေနေဆိုတော့အထိပဲပေါ့နော်ဆိုတော့ပေါ့ပေါ့ဖြစ်နေတဲ့အချိန်ဆိုလို့ရှိရင်ဒါပေမဲ့အဓိကတော့ဒီငါချက်တော့ပါမယ်အောက်ဆီဂျင်မသုံးဘူး respiration မလုပ်ဘူးနော်ဆိုတော့အဲ့ဒါလေးတော့သိချပါမယ်ဒီနေရာမှာ aerobic မထည့်လည်းရတယ်အဲ့ဆိုတော့ oxygen သုံးနေဆိုတော့ aerobic respiration လေးဒါပေမဲ့သူတို့ marking မှာက aerobic မပိုင်တော့အမှတ်ပေးနေနော်ဆိုတော့ဒီပေါ်နံချက်ကိုအဓိကပါအောင်ကြည့်ရပြီးတော့နောက်တစ်ခုက suggest two reasons why the results of the test might not be correct ပေါ့နော်ဆိုတော့ဒါဘာကြောင့်မဖြစ်နိုင်ဘူးလဲဆိုရင်ဒီ oxygen ဆိုတာကနေထဲမှာဒီတိုင်းရှိနေတဲ့ပစ္စည်းလေးနော်ဆိုတော့သူကဒီ oxygen ကသူ့အတူဒီထဲကိုခဏခဏဝင်လာလဲဖြစ်နိုင်တယ်နောက်တစ်ခုကဒီထဲမှာထည့်တဲ့ semen sample ကရမ်းနေနေလဲဖြစ်နိုင်တယ်ဆိုတော့ဒါက test တိုင်း ပြောလို့ရတယ်နော်ဆိုတော့ test တိုင်းမှာ sample နေတယ်လို့ပြောလို့ရတယ် sample ဆိုတာကအခုလိုအစမ်းသက်ခံပစ္စည်းပေါ့နော်လူဆိုလဲလူပစ္စည်းဆိုလဲပစ္စည်းအဲ့ဒါကိုအစမ်းသက်ခံရတဲ့ပစ္စည်းကို sample လို့ခေါ်တယ်ဆိုရင် test တစ်ခုမှာလူတစ်ယောက်ထဲသုံးပြီးတော့ဆိုင်းရင်လေဒါက sample is not enough ပဲနော်ဆိုတော့ဒါကလူ 10 ယောက်လောက်နဲ့ဆိုင်းမှာ sample ကဒီ enough ဖြစ်တယ်ဆိုတဲ့သဘောပေါ့နော်ဆိုတော့သူကများတာအကောင်းနေပြီပဲ sample မှာဆိုတော့အခုဆိုလို့ရှိရင်သူက sample ကတစ်ခုတည်းယူပြီးဆိုင်းထားတာလေနော်ဆိုတော့တစ်ခုတည်းယူပြီးဆိုင်းထားတော့ဒါက sample is not enough ကိုပြောလို့ရတယ်ဒါကြောင့်မားနိုင်တယ်ပြီးတော့နောက်တစ်ခုက control variables ရှိရလားဆိုတော့စဉ်းစားရတယ်အခုဒီဆောင်မွေးမှာလည်းဒီ mid term မှာလည်းမေးသွားတယ်နော်ဆိုတော့ဒီဘာကြောင့်ဒီ experiment က accurate ဖြစ်တယ်လဲလို့မေးသွားတယ် အဲ့မှာများသောအဖြစ်ဘာဖြစ်လဲဆိုတော့ control test ပါတယ်ဒီလိုရှိရင်နောက်တစ်ခုက repeat လုပ်ထားရပေါ့နော်အဲ့လိုမျိုးဖြေကြရတယ် control variables တွေတိတ်မပြောသွားဘူးနော်ဆိုတော့ variables တွေကို control လုပ်ထားရဆိုတော့လည်းပြောလို့ရတယ်နော်ဆိုတော့ဒီ control variables ဆိုတာ temperature တို့ pH တို့နော်ဆိုတော့အဲ့ဒါအများကြီးအရေးကြီးတယ်ပြီးတော့နောက်တစ်ခုက volume ပေါ့နော်အဲ့ထဲမှာဘယ်လောက်ထည့်ထားရလဲပေါ့ဆိုရင်ဒါဆိုလို့ရှိရင်လည်းသူကဒီနှစ်ခုမှာ volume of semen က comparison လုပ်တော့မယ်ဆိုရင် temperature တွေလည်းတူရမယ် volume of semen တွေလည်းတူရမယ်နော်ဆိုတော့အဲ့လိုမျိုးပေါ့ ဆိုတော့အဲ့အရာတွေရောလောက်ထားလားမလောက်ထားဘူးလားတွေပြောလို့ရတယ်ဆိုတော့မမမားနိုင်တာတော့အဲ့ control variable စီအတိတ်ချမလောက်ထားရင်မားနိုင်တယ်ပေါ့ဘာကြောင့်ဆိုတော့မားနိုင်တဲ့နေရာနေပေးတာဆိုတော့ခုနကပြောတဲ့ဟာကိုလို့ not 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 ထည့်ပြီးရေးလိုက်အောင်မယ် so only done once repeat လည်း မလောက်ထားဘူးနော်ဆိုတော့အဲ့တော့ဒါဒီလေးချက်ကဒါဒီ experiment မဟုတ်ဘဲ experiment မဆိုတော့လုပ်လို့ရတယ်နော်ဆိုရလာတဲ့အဖြေက not correct not accurate not reliable ဘာကြောင့်ဖြစ်နိုင်လဲဆိုရင်ဒါတွေပြောလို့ရတယ်နော်ဆိုတော့ sample size ကသေးနေရလားဒါမှမဟုတ် control test စီမပါတာလား control variables စီမပါတာလား repeat တွေမလုပ်ထားတာလားနော်ဆိုတော့အဲ့ဒါကြီးအကုန်လုံးပြောလို့ရတယ်ဘယ် test မဆိုအဲ့လေအတန်းထဲမှာရေးထားမှုတယ်နော်ဆိုတော့အဲ့ဒီရေးထားတဲ့ဟာလေးကူးထားတာလေးပြန်ဖတ်နော်ဆိုတော့ဒီဟာတွေကဘာကြောင့် accurate ဖြစ်တယ်လဲဘာကြောင့် reliable ဖြစ်တယ်ဆိုဘယ်လိုဖြေရမလဲဆိုတာ okay so အောက်ကဟာလေးတွေကကြတော့လေ ဖတ်တော့ဖတ်ကြည့်လိုက်နော်ဆိုတော့ဒီဒီတစ်ခေါက်စာပွဲမှာထဲတော့ထည့်ထားလိုက်အောင်မယ်ဖတ်တော့ဖတ်ကြည့်လိုက်ပြီးတော့မရတဲ့ပုံစံကြိုက်ပြန်ပြီးချေရောအင်္ဂါနေ့ကြိုက်ရင်အဲ့ဒါလေးလည်းနည်းနည်းပြန်ရှင်းပြမယ်အဲ့လိုလုပ်လို့ရမလားဆိုကျန်တဲ့သူတွေရောဟုတ်ဆိုโอเคဆိုရင်အင်္ဂါနေ့ကိုးနိုင်နော်ဆိုတော့ကြောင်းလည်းပြောထားလိုက်မယ်တစ်ချက် So see you. Bye bye. Thank you, teacher. Thank you, teacher.